ဒီနေ့သာသနာတော်နေ့2568ခုနှစ်
高山的格里的唱都一样，是在唱苦的。阿公拉比，没打卡罗尼，格里的唱的是雷古尼。阿公拉是苦耶，他那拉尼呀。杨公来的阿姐雷古牛呢，伢那可能买超巴龙关系的，伊拉后面将来转嘛。阿公拉比没打卡罗尼，听白皮，先接巴的，杜迪亚斯干不耶。亚将卡拉玛，达瓦达达迪亚鲁，马达达达米尼班鲁皮。我说：“那第二次咖喱好点没没？”弟弟在旁边好点进来是。得了刚好，你检查得了刚性的 baby 了，这样大家也好。得了刚好，你检查都得了刚性的 baby 了。弟弟阿毛，弟弟阿妹，先吃点，那啥先吃点，那都那那个把辛苦这样。So Buddha Gonda Mangamyo Uzo Vyendo Shiko Vai Vya Dhamma Gonda Mangamyo Uzo Vyendo Shiko Vai Vya Dhamma GondaMangamyo, Uzo Vyendo, Shikho Vai Vya, Viva Gondo. Mangamyo, Uzo Vyendo, Shikho Vai Vya, Seya Gondo. Mangamyo, Uzo Vyendo, Shikho Vai Vya,Taro nalom jyabhyam dragam apandu Taro jyanani javaryamyam dhagarma apandragamdu Tumi diya chikin sikam vinyavare Sure dhindra zembrita apandu di Pinsa nanda guna Piyagam diyagam dhagagam ne Mi gom pa gom siyad ke jizu shindo yi Jizu da aso gom da nanda dwe gom Onda ta nize ni da yi Nyasi nya da yi Ey dole ta nure ta liye Shudhi zwa shikho lai ja goya da di Alam chandar ariya pune taimiro diyan na jama. Talo kaun on li chen thaare. Uzzinu Raza Guru tatiya maunon seara vyayi summa thaare sakalouni chakushi. Ari sakalouni abale se. Aantalo jete noa. Aantalo jete noa. Now, mida talo jete lu. Aloha dhalo jete lu, Amoha dhalo jete lu, Hiri Uddhava dhalo jete lu, Radhiya dhalo jete lu, Yelu Sakalam Chau Lung. Sumari. Nabati, Aha dhalo jete noha. Aha dhalo jete noha, Basaka yutwa kiro. Lila namo madhe naimene dukha yavta te. Dwari wari ama kongno usui na. Adhalam jete noare. Na nabandika mita adhalam jete lure. Nabandika bare ne. Mita adhalam jete lure. Mita adhalam jete lure ala dhoda amyutra bido si su dwe nalu khandi wongo manna impita de. Suro mita adhalam jete bide suro shi. Mita yasinya baka dhoda o. Dhoda bide soya dhoda ita misriya koko sa manalurari mundurari diari tam bide bide. Mita dhalo agaune suro shi no dhoda ane. Dhoda ane vi soya dhoda jire du. Dhoda jire du bu bide chokta de. Dhoda ji abye ji dhoda ne abye ne dhoda di abye di. Dhoda pya abye pya dhoda misi. Dhoda ji achau ji.
ကိုကြောက်နေတဲ့ဒီစိတ်ကိုဒေါသနဲ့ဖုံးပြီးတော့ထားတဲ့သဘောရှိတယ်။ဒီကြောက်နေတဲ့ဒီစိတ်ကိုအိတာမစ္စည်းယမနာလုံးတို့ရာတွေနဲ့ဖုံးထားတာမျိုးရှိတယ်။မေတ္တာသလုံးပြတ်တဲ့လူဟာလဲဒေါသအမျိုးထွက်ပြီးတော့စိတ်ဆိုးတက်လွန်လို့ခန္တီဝန်ကိုမနိုင်ဖြစ်တတ်တယ်တဲ့။တောတဘသုံးကအလောဘသလုံးပြတ်တဲ့လူတဲ့။အလောဘသလုံးပြတ်တဲ့လူဟာလဲရာဂအမျိုးထွက်တယ်ပြီးတော့တမာတိမရှိလို့တပတဝါကမထမ်းနိုင်ဖြစ်တတ်တယ်။နောက်တစ်ပါးလေးကအမောဟသက်လုံးပြတဲ့လူအမောဟသက်လုံးပြတဲ့လူကြတော့မောဟအမျိုးထွက်ပြီးတော့ဉာဏ်ထိုင်ပိုင်းလုံးလို့ဝိပဿနာဝါကမထမ်းနိုင်ဖြစ်တတ်တယ်။နောက်တစ်ပါးကဟိတိဩဒဘသက်လုံးပြတဲ့လူဟိတိဩဒဘဆိုတာရှစ်တက်ကြောက်တတ်တဲ့အဲ့ဒီတက်လို့အဲ့ဒီတက်လို့ပြုတ်ပြီဆိုရင်လည်းအဲ့ဒီလူဟာကိလေသာအမျိုးထွက်လွယ်ပြီးတော့အရှိတ်ချောင်းမရှိလို့တီလာဝင်ပေါ်မထမ်းနိုင်ဖြစ်တတ်တယ်။နောက်နံပါတ်6ကတဏ္ဍာတရားတက်လို့ပြတ်တဲ့လူ။တဏ္ဍာတရားတက်လို့ပြတ်တဲ့လူဟာလည်းမစ္ဆေရာတဏ္ဍာရဲ့ဆင်ခြင်ဘက်ကမစ္ဆေရာဝန်တိုတဲ့မစ္ဆေရာအမျိုးထွက်လွယ်ပြီးတော့နှမျောလုံးလို့ဒါနဝင်ပေါ်မထမ်းနိုင်ဖြစ်တတ်တယ်။တက်လွန်ကောင်းအောင်တက်တဲ့တရားလို့ထားပါတန္တရာခီးသွားတဲ့ခီးသွားကြတော့တက်လွန်ပါရင်ကောင်းအောင်မလဲဆိုရင်တတာတက်လွန်ရင်ကောင်းအောင်ပဲဝရိယတက်လွန်ရင်ကအားကောင်းအောင်တတိသမารိပညာဒီတက်လွန်ရင်အားကောင်းအောင်ယောဂီကတော့စိတ်တက်လွန်စိတ်ကိုထိန်းနိုင်တဲ့စက်ကိုစိတ်ကိုတက်လွန်ကောင်းကောင်းထိန်းရဒီညတော့ဦးဇင်းတို့တက်လောင်ကောင်းလေ့ကျင့်ထားဆိုတော့ခုခုကိုတက်လောင်ကောင်းလေ့ကျင့်ရမယ်စိတ်လေ့ကျင့်ထားရင်အဲ့ဒီစိတ်ကတက်လောင်ကောင်းတယ်ခန္ဓာကိုယ်လေးလေ့ကျင့်ကလောက်တိုင်းအဲ့ဒီခန္ဓာကိုယ်ကတက်လောင်ကောင်းဌာနပူရာပဲဖြစ်ဖြစ်စိတ်ကလေ့ကျင့်ကောင်းစိတ်ကိုလေ့ကျင့်ကောင်းလောက်ထားပြီးတော့တက်လောင်ကောင်းအောင်လောက်ထားပြီးဆိုလို့ရှိရင်စိတ်ကရည်သွေးရှိတော့ခန္ဓာရှိလောကမှာပစ္စည်းဥစ္စာချုပ်တဲ့တဲ့လူလူစင်းလို့ခေါ်တယ်နော်တော့ကမှပစ္စည်းဥစ္စာချို့တဲ့သူကိုဘာလို့ခေါ်လဲပစ္စည်းဥစ္စာချို့တဲ့သူလူစင်းရဲ့ခေါ်တယ်လို့စိတ်မှလည်းစိတ်တဲ့အရည်သွေးချို့တဲ့နေတဲ့စိတ်ကိုစိတ်စင်းရဲ့လို့ခေါ်တယ်စိတ်တဲ့အရည်သွေးချို့တဲ့နေတဲ့စိတ်ကိုစိတ်စင်းရဲ့လို့ခေါ်တယ်တစ်ခနဲ့ဆိုဝမ်းသာတယ်တစ်ခနဲ့ဆိုဝမ်းနေတယ်ဝမ်းနေလွယ်တယ်ဝမ်းသာလွယ်တဲ့စိတ်ဟာစိတ်အရည်သွေးအားနေတာပဲနော်ပစ္စည်းဥစ္စာချို့တဲ့သူလူစင်းရဲ့ခေါ်တယ်လို့စိတ်တဲ့အရည်သွေးချို့တဲ့နေတဲ့စိတ်ကိုလည်းစိတ်စင်းရဲ့လို့ခေါ်တယ်စိတ်တည်းရည်သွေးချုပ်တဲ့ပြီးစိတ်တည်းရည်သွေးတက်လို့အားနေပြီဆိုလို့ရှိရင်သိပြီးတော့တစ်ခနဲ့ဆိုဝမ်းသာတစ်ခနဲ့ဆိုဝမ်းနေတစ်ခနဲ့ဆိုငိုလွဲတစ်ခနဲ့ဆိုရှိုက်လွဲဒီလိုဖြစ်တတ်တယ်စိတ်တည်းရည်သွေးကောင်းပြီဆိုရင်လောကရန်ကြုံမပြုံတန်းပေါ်မတုံ့ဆန်းတဲ့စိတ်ခံစေခန္ဓာရှိရခန္ဓာရှိအောင်တက်လို့အောင်ဝေးထားကြဒီလိုလေးဥစဉ်လို့ပြောလိုက်ခြင်းနဲ့နော်ဒီနေ့ကျတော့မြတ်စွာဘုရားဓမ္မပုရကရဏတပတ်40မှာဟောထားတဲ့ကုံပုပမံကာယမိမံမိတံဝိဒိတဝါနဂရုပမံစိတံမိတံတပိတဝါယောတေတမာရပညာဝုတေတဇီတင်ဇရခိအနိဝေတတော်တိယဒီတရားကာရလေးဥစဉ်လို့ဟောပြချက်ကုံပုပမံကာယမိမံဝိဒိတဝါဒီခန္ဓာကိုယ်ကြီးသဘင်အစရှိတဲ့အရာတွေပေါင်းထားတဲ့သဘင်ဝိညာဉ်ခြေတဲ့လက်တဲ့အစရှိတဲ့32ခုတာသာပေါင်းတာတဲ့ဒီခန္ဓာကိုယ်ကြီးကိုလေ क्वे တတ်တဲ့ဤဦးကြီးလိုသဘောထားပြီးသိရမယ်တဲ့ဒီခန္ဓာကိုယ်ကြီးကဒီဦးကြီးလိုပဲ क्वे တတ်တယ်တဲ့ဒီဦးကမ क्वे တတ်ဘူးလား क्वे တတ်တယ်မှန်ပါဗျာဒီခန္ဓာကိုယ်ကြီးကလည်းမ क्वे တတ်ဘူးလား क्वे တတ်တယ်မှန်ပါဗျာစပင်ကလည်း क्वे တာပဲနော်စပင် क्वे လို့တစ်ခုခုလုပ်ပြရတယ်ဒါတွေဒီလိုတွေ क्वे တာပြောတယ်မဟုတ်ဘူးဖြစ်စည်းတွေတာပြောတယ်နော် क्वे လွယ်စပင်းကျွတ်တယ်စပင်းကျွတ်လို့မကြောက်အောင်လုပ်ရတယ်စပင်းကနံတယ်နံလို့မနံအောင်လုပ်ရတယ်စပင်းကပတ်သန်းရှင်းပတ်သန်းရှင်းလို့တန်းရှင်းအောင်လုပ်ရတယ်စပင်းမွေးချင်းချစ်လက်လက်တဲ့သွားအည်ရူအည်ပါတကုံလုံးပေါ့နော်ကုံဘုံပမံကာယမိမိမံဝိတိတဝါဒီခန္ဓာကိုယ်ကြီးကိုကွဲတတ်တဲ့ဦးကြီးတို့သဘောထားရမယ်တဲ့တကုံလုံးကွဲတတ်တဲ့အရာတွေပြတ်တတ်တဲ့အရာတွေပြတ်တတ်တဲ့အရာဆိုတော့မပြတ်ခင်ပါတန်ဖိုးရှိအောင်ခိုင်းထားမယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ပြည့်စုံပြန်ဟောတတ်တာဒီခန္ဓာကိုယ်ကြီးကသင်္မေထံနေပြီးတော့ခိတ္တခဏအားထားတဲ့
လောကဥပမာအချင်းအငါးနွားကြီးနဲ့တွေ့တယ်တဲ့အငါးနွားကြီးကိုခဏငါထားတလငါးရာရှိမယ်နှလငါးရာရှိမယ်သုံးလငါးရာရှိမယ်အဲ့လိုငါပြီးသားလို့ရှိရင်အချိန်တန်လို့ရှိရင်သူငါတဲ့သူရဲ့လက်ထက်ပြန်မပေးရသေးခင်မှာတန်အောင်ခမ်းရတန်အောင်ခမ်းပြီးတော့အချိန်ပြည့်ပြန်ပြီးတော့ပြီးရအဲ့ဒီလိုပဲဒီခန္ဓာကိုယ်ကြီးကိုလည်းတဲ့တင်းမင်းထန်နေတို့တရားခဏငါထားတာတချို့နှစ်20လောက်ငါထားတယ်နှစ်20ပြီးတော့ပြန်ထွက်သွားရတယ်တင်မင်းကိုပြန်ပေးရတာတချို့နှစ်40လောက်နေပြီးတော့တင်မင်းလက်ထက်ပြန်ပေးရတယ်တချို့50လောက်နေပြီးတော့ပြန်ပေးရတယ်တချို့80လောက်နေပြီးတော့ပြန်ပေးရတယ်တချို့80လောက်နေပြီးတော့ပြန်ပေးရတယ်ဆက်မြကြည့်တော့85နှစ်သက်တမ်းပေါ့တချို့90လောက်နေပြီးတော့ပြန်ပေးရတယ်ချိန်တိုင်းတော့ပြန်ပေးရမှာပဲနော်အငားနွားကြီးငှားထားတဲ့အခါမှာကားဆိုတဲ့အားပြီးတော့စီးတဲ့ကားကြီးငှားထားတဲ့အချိန်မှာတန်အောင်ခိုင်းတယ်ချိန်တိုင်းပြန်ပြီးရမှာဆိုတော့ပြန်မပြီးရသေးပြီတန်အောင်ခိုင်းတယ်တို့ဒီခန္ဓာကိုယ်ကြီးကိုလည်းသင်္မင်းထန်နေပြီးတော့အားထားတယ်အနည်းဆုံး85နှစ်တောက်တော့အားထားတယ်ပေါ့85နှစ်နောက်ပိုင်းဆိုပြန်ပြီးရဖို့တော်တော်အသေးချာနေပြီဒီချာနေမှလည်းပြန်ပြီးရတာရှိတာပဲကျုပ်ကလေးတွေအသက်20လောက်နဲ့လောကထဲထွက်သွားတာရှိတယ်ပြန်ပြီးရတာသင်္မင်းကိုပြန်ပြီးရတယ်သူစီကခဏငှားထားတာဟုတ်သူစီကပြန်ပေးရမယ့်အရာသူ့ကိုပြန်မပေးရသေးခင်မှာတန်အောင်ခိုင်းတာတန်ဖို့ရှိတဲ့အရာတွေမြင့်မြတ်တဲ့အရာတွေလောကအတွက်လည်းချီရလဲရကောင်းကြီးတွေကြံမဲ့ဘဝတန်ត្រာခီးအတွက်လည်းကောင်းတဲ့အရာတွေအထုထည့်ပြီးယူသွားနိုင်မဲ့တန်အောင်ခိုင်းတာတက်လုံကောင်းအောင်လုပ်တာလို့ဒီလိုလေးဥစဉ်တော့ပြောလိုက်ချင်တယ်နော်ဒီတရားကလေးဒီတရားကလေးမြတ်စွာဘုရားဟောပြပုံကသမဗရာထဲမှာတော့ဘယ်လိုရေးထားလဲဆိုရင်ဂုံဘူပမန္တိဣမံဓမ္မတေသနာတတ္တသာဝတိယဝေရံတော်အာရတဝိပတ္တကေဘိက္ခုအာရဘကတိတိဒီတရားကတော့တို့မြတ်စွာဘုရားသာဝတိရှင်တော်အကြောင်းသတင်းသုံးနေတော့ဟောတယ်တဲ့အာရတဝိပတ္တကေတဲ့ဝိပဿနာတရားအားထုတ်တဲ့ဘိက္ခုယဟန်တွေကိုအာရဘအကြောင်းပြုပြီးတော့ကတိတိဟောတယ်လို့ဒီလိုဆိုဘုရားလက်ထက်ကစာရိယတဲ့ပြောမယ်ဆိုရင်တောတိယံတောတိပြည်၌ပင်စသတဘိက္ခု900သောယဟန်တို့သည်တတ္ထုတန်တိကေမြတ်ရှင်အထံ၌ယဟန်900ယဟန်ဘယ်လောက်တယ်ယဟန်900တို့သည်တတ္ထုတန်တိကေမြတ်စွာဘုရားရှင်အထံ၌ယာဝအရဟတကမ္မဌာနာဂဟိတောအရဟတဖို့တိုင်လောက်အောင်ယဟန်သာဖြစ်လောက်အောင်မြတ်ရှင်အထံမှာကမ္မဌာန်းတောင်းထားတယ်ကမ္မဌာန်းယူထားတယ်ဘုရားရှင်ကတမတပြည့်တော်ကမ္မဋ္ဌာန်းဘုလို့အာထောအမလဲဆိုပြီးတော့ကမ္မဋ္ဌာန်းယူထားတယ်။ယူထားပြီးတော့တမနာတံပံကရိတာမယဟန်တရားအာထုတ်မယ်ဆိုပြီးတော့ဘုရားရှင်ရဲ့ဓမ္မတရားတောင်းတယ်ကမ္မဋ္ဌာန်းတရားတောင်းပြီးတော့တရားအာထုတ်မယ်ဆိုပြီးတော့ယောဇနာတတမကယူဇနာတရားရှိတဲ့နေရာကိုတောင်းထည့်ပြုတ်နဲ့ယူဇနာတရားရှိတဲ့နေရာကိုကြောက်သွားကြ။အဲ့လိုကြောက်သွားရင်လည်းယောဤတရားတွေ့တယ်ရည်တရားတဲ့ရာသီရာသားတရားဟာအရှင်ဘုရားတို့သံဃာတရား900နော်သံဃာဘယ်လောက်တယ်လဲအရှင်ဘုရားတို့ဘယ်ကြွားကြမလို့လဲဘုရားလို့ဒီလိုပေးတော့ကျွန်တော်တို့ဟာတရားထုတ်ဖို့အတွက်မြတ်စွာဘုရားရှင်သာဝတိဇေတော်အကြောင်းကိုမြတ်စွာဘုရားရှင်ထံမှာယန္တာဖြစ်လောက်အောင်အရတ္တဘုတ်အတိုင်းရောက်လောက်အောင်ကမ္မထံတရားတွေယူပြီးတော့တိုးထဲမှာလာပြီးတော့တရားကျင့်တာသံဃာတော်တွေကဒီလိုမိန့်တာပေါ့သံဃာတော်ရည်ဒီလိုမိတ်တော့ရာသူရာသားတွေရည်ပြီးတော့ရှင်ဘုရားတို့တဲ့အဲ့ဒါဆိုလို့ရှိရင်ဘယ်မှာသတင်းသုံးမယ်လို့ရှင်ဘုရားတို့ပြန်စိတ်ကူးထားတယ်ဘုရားလို့ဒီလိုမိတယ်တို့ကတော့ဘယ်မှာသတင်းသုံးမလဲဆိုသုံးသင်္ကန်းကျောင်းစီအစရှိတဲ့ပစ္စည်းလေးပါလဲညီမြမဲ့နေရာကမ္မဋ္ဌာန်းတရားလဲအထုံမဲ့နေရာတည်တော်မဲ့နေရာမှာတို့တွေနေကြမယ်လို့ဒီလိုပြန်ပြီးတော့အမင်းရှိဒီလိုပြန်ပြီးတော့အမင်းရှိတော့ရသူရသားတွေရနေပြီးတော့အရှင်ဘုရားအရှင်ဘုရားတို့တန်ခါးတွေကိုအကြောင်းပြုပြီးတော့တပည့်တော်တို့တွေငါးပါးသီလစောင့်တည်လို့ရတယ်ဘုရားတရဏဂုံသီလစောင့်တည်လို့ရတယ်ဘုရားဒါကြောင့်အရှင်ဘုရားတို့ဒီနားမှာပဲတပည့်တော်တို့ရဲ့ရွာမှာပဲနာပြီးကြွပြီးတော့ဆုံးခံပါဘုရားဆုံးခံရွာဖြစ်သတ်မှတ်ပါဘုရားတပည့်တော်တို့ရွာရဲ့မလန်းမကန်းမှာတောအုပ်ကြီးရှိတယ်ဘုရားအဲ့ဒီတောအုပ်ကြီးထဲမှာအရှင်ဘုရားတို့သတင်းသုံးကြပါဘုရားလို့အဲ့ဒီရောမှရှိတဲ့တရားတွေကမာရီယာလျှောက်ကြတယ်တဲ့လျှောက်တော့သံဃာတော်တွေကလက်ခံတယ်လက်ခံပြီးတော့အဲ့ရောမှပဲဆွနေပါလေဖုံးပြီးတော့တောထဲကိုကြွားသွားဝါတွင်းကာလ
Hoa đuôi nó mô đuôi bỏ. Thì đô đê cho tao bí đô. Đô đê mà tên đông mê sư vi đa ngã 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 tên đông. Mô đi mê sư, khá ni mê sư tên tên mê ông mà. Thì tên mê ông mà về tên đông nê đô tên mê mạng sư đê. Bố mê dô nát đi, yô gô dô nát đi sư đê đê. Thì nát đi anh hà, ta ngã rô đi cho lạ ra bê. Ta ngã rô đi cho lạ ra sư rô. Thú đi, ta ngã rô đi ông mà. Tiếng át thu đề, tư bí yếm án tiếng át thu đề thay ní chá rè ngá rùa bó mạng ní lùm mất tên đau hù. Tí lá thầm mạng bí nhá sĩ đề, chếm nhá đề chếm nhá đề tăng rò rìa áo mạng ní bí rò ngá rùa tù rùy bó mạng tên ní lùm mất tên đau hù sù bí rò. Tí bè mạng sĩ đề bó mù dù yô gù dù nà đi á. Tù rùy tà lì rì u lè mạng suê đề, tù bí lì rì u lè mạng suê bí rò tù bè mạng sĩ nhá rè đề. Tí bó mạng sĩ đề bí rò tên Yijima ni ne o jidangaroriya kita kena jua lada ve. Nau ni jaya no jidangarori jian jua jang ma ve subiro. Yijima ari nadiya, pomozo yukuzo nadiya ni. Tangaroriya ainya drendong viro nau ni jaro. Yare songan jua me subiro songan jua. Alu songan jua dore chi ma. Ti pomozo yukuzo nadiya kiliri lema soe viro turu nire tibbe mo. Bông bấy mạng xí đạo. Ây bấy mạng mà bián đi ra đi. Ây lưu bián đi đi. Khánh mà về tăng rò đi. Chóa đi xông ngay chóa. Xông phong xông phong vi đồ bián chóa. Bián chóa là vì dì tí bê mà về tí á thủ. Kỳ lì đi lê mạng xuê. Vì đồ bông dù yô cơ dù đi bián xuê. Tòa yà bián. Đâu đi chá đồ tăng rò đi. Chóa đi xông ngay chóa. Ây lưu xông ngay chóa. Ô tăng rò đi bián chóa tòa vi sư vi đồ. Ari bomozo yoga zuri ya tepe mo pian te ni niya. Tangarori ya pian chua la niya. Pian chua la la, oh di tangari. Tizong di yoga miya, sonsang kondari pino, sonsang chua la vay pime. Nau nido duro pian jang ma ve, suvido. Kini di suvido, pian sien doa niya niya. Nau tangarori ya pian chua la re, di ma drin dong ne, drin dong no. Palau cha le su yin, sangayin lau cha re akha ma. Sangaya lau caro di javi di guru di madrin daun me. Di wanwe di madrin daun masara. Ngaru ni biji mania siye de. Ngaru ye tebe mbopsi de bombi ma mania nushe. Ngaru utwe chandaya. Chandaya ya di tebe ye. Aupi de biji mania ra. Ngaru utwe chandaya me de siye de. Di tangari mrinayon lo me suviro. Tangarari senyan juare akha. Tiyan thayin de akha, tangarodi drendong de akha ma, miu di tangarodi. Turu mene nai aonu turu riya, kukhe lo suy na chau ta po ni. Kana guiya, si de, nyanayi, kao yi ve po de, kao yi ve babi de, oka ko lombo babi ne, charombo babi ne, shau zwa ni na tangari tui. Na opoa kao mo babi ne, ko lo yi tewa pe shau zwa ni na tui. เป็นลูกตาเนี่ยสิ่งเดียดตาเนี่ยโอเรฮิเดตตาเนี่ยตัวช้าเลยจ้าเราดีมาชีเนตังอะไรเนี่ยมันดีเยอะหรอดีเยอะนะมันจะเอาอะไรจะเอาตัวยกีบอกเลยนะจ้าเอาจ้าฮัลโหลมันดีเยอะหรอที่มันดีอ่ะมันตัวเยอะหรอที่อ่ะมันตัวเยอะหรอที่พี่เขาน่ากลัวกลัวพี่เนี่ยส่วนนี้สานุ่มยังช่างสุราดีนาซีราดี ยาวนานยาวนานอู้ยกอะไรหัวเชิดดีเชิดเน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 เชิดหัวเดบ้านี่หัวเดบ้าอยู่เลยใช่ไหมยาบาดุ่ยเลยอ๋อของเบียจีดุ่ยเลยหัวเดบ้าเดี๋ยวยาบาดุ่ยเลยอ๋อของยี่เบียบาดุ่ยเราโกลงมาบาดุ่ยเนี่ยชาวตัวนี้เลยดุ่ยเลยยาบาดุ่ยเลยชาวตัวเนี่ยแต่นี่โอเรฮิเดแต่นี่กูเรจุ่ยเดแต่นี่สิ่งที่ยังเงินดีได้ดีแต่นี่จ้าเลย ไอ้ลูกเนี่ยตัวมันดีเยอะเลยทีนี้อ่ะอารมณ์ด้วยทีนี้อ่ะอารมณ์ลูกมันเต้นโดเรนี่อ่ะพี่เด้ทีนี้อ่ะอย่างเช่นอ่ะมันเลี้ยวไปเดนี่อ่ะพี่เด้ตัวที่ลูกยิ้มซะทีนี้บางอารมณ์เดียวอารมณ์ลูกมันพี่ผู้พ่อทีนี้อ่ะในอารมณ์เสวยเดียวมันจะเป็นเนี่ยพยายามจะทำพยายามไม่เสวยได้ตั้งงานงานอย่างอารมณ์ที่เยอะจะเอาดูยังไงตั้งงานไปแล้วงานอย่างเนาะ
ပုံမစိုးရုပ်ကစိုးနတ်တရား6တော့အဲ့ဒါ6တော့ကြောက်ပြီးတော့ပြန်ကြကျန်ကြတော့သာဝတိစေတော်အကြောင်းရောက်မြတ်စွာဘုရားရှင်ရှစ်ခိုးဦးချမြတ်စွာဘုရားရှင်ရှစ်ခိုးဦးချပြီးတော့မြတ်စွာဘုရားရှင်ကိုတော့မြန်ကြီးနဲ့တင့်တော်တဲ့နေရာမှာသူတို့ကထိုင်နေကြတယ်ထိုင်နေကြတော့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကစာထဲမှာတော့ဘယ်လိုရေးထားအထထောကာ၌နေထွန်းရန်တို့ကိုတတ်တာမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးသည်အာဟမိတ်တော်မူပြီးမြတ်စွာဘုရားရှင်ကယံတော်တွေကိုမိတ်နေဖြစ်ကိုယံတော်များဥစ္စသားတို့တတ်သမိထာနေတို့အရာ၌ဝတိတုံနေခြင်းဟာနာသခိတ္တတာအဘဲကြောင့်မဆွမ်းနိုင်ကုန်လက်တည်းဒီတပြည့်တော်တို့အမှနေလို့မရဘူးခင်ဗျာနေလို့မရလို့ပြန်လာကြတာအကျိုးကြောင့်လျှောက်တာကိုဘယ်လိုတွေဖြစ်တာလဲဆိုတော့တို့၆တာတွေနဲ့နာတွေမြင်တာတွေမြင်ရှင်အကုန်လုံးလျှောက်ပြောင်းအဲ့လိုလျှောက်ကြတော့မြတ်စွာဘုရားရှင်ကိုရောမြင့်ကြီးကဘိက္ခူယံတို့မြတ်ဥစ္စာတို့တတ္တမိဌာနီကိဉ္စတတ္တမိဌာနီတို့အရ၌တတ္တမိဌာနီတို့ယနေ့ဝတိတုံနေခြင်းကကိဉ္စနတ်တခိတ္တတာအဘဲကြောင့်မဆွမ်းနိုင်လက်တည်းဘာကြောင့်မင်းတို့ဒီမှာမနေနိုင်တာလဲလို့ဘုရားရှင်ပြေးလာဣတိအေတို့မြတ်စွာဘုရားရှင်ကိုရောမြင့်ကြီးကမိတဲ့အခါမှာယံတော်ရေကအာမဗန္ဒီဗန္ဒီဘဂဝါဘုလိုကြီးတော်မူသောမြတ်စွာဘုရားအာမမှန်လာပါဘုရားတပည့်တော်အဲ့မှာမနေနိုင်ပါဘူးဘုရားဗန္ဒီဘဂဝါဘုလိုကြီးတော်မူသောမြတ်စွာဘုရားအမကံတပည့်တော်တို့ဟာတတ္တမိဌာနေတို့အရ၌ဝတ္တန္တနတိကုံသောဤဝရူပာတိဤသို့သဘောရှိကုံသောဘီရဝရံမနာတိကျောင်းမဲဖွဲသောအယုံညွမျိုးကိုဥပဒဏ်ကြီးထင်ကြပါရဲ့ဘုရားဤဝရူပံဤသို့သဘောရှိသောအဘာတုကံမချမ်းသာခြင်းသည်ဟောတိဖြစ်ခဲ့ပါရဲ့ဘုရားဒီလိုအရင်ပြင်လို့တပြည့်တော်တို့မချမ်းသာဘူးဘုရားနေလို့ထိုင်လို့လည်းမရဘူးကြောက်လိုက်တာဘုရားတရားအမတုန်နိုင်တော့ဘူးဘုရားတရားတော်တရားဘုရားရှင်လျှောက်တန်ဒီဘဂဝန္တကြီးတော်ဘုသောမြတ်စွာဘုရားတိနာတို့ကြောင့်မယံဘုရားတပြည့်တော်တို့သည်ဝဇိတပယုတ်တမိတာဌာနံကြမ်းကြုတ်တဲ့ကြမ်းကြုတ်တဲ့တင်ရှင်သောကြမ်းကြုတ်လို့ဒီနေရာမှာမနေရလို့ဒီရက်မှာမနေရဘဲနဲ့ပြန်လာတယ်ဗောလေအတန်ထိုရက်ကိုစစ်တော်ဆုံးပြီးတော့တုံမကံအရှင်ဘုရားတို့ဤတန်တိကံထံသို့အာဂတပြန်လာပါတယ်ဗျာဒီလိုဒီလိုအကြောင်းကြောင့်တပည့်တော်အရှင်ဘုရားတို့ထံဘုရားရှင်ရဲ့အကြောင်းတော်ပြန်လာပါတယ်ဗျာလို့ဘုရားရှင်ကပြောတော်မြတ်စွာဘုရားကဘိက္ခုဝေจิตာတို့จิตာယံတို့တတ္တဝတို့အယတ်တို့သာလျှင်တုံမာကံတင်တို့အားကံတုံသွားခြင်းကဝတ္တတိအတ္တေဘင်းအဲ့ဒီလာပဲပြန်သွားတင်တယ်ပြန်သွားကြအစုတ်ပြောဥပဒေရဲ့ကြောင့်လို့ပြန်လာတယ်ဘုံမစိုးရုပ်ကစိုးနတ္တိယ6လို့ပြန်လာတယ်တရားရှင်အဲ့ဒီကိုပြန်မသွားခိုင်းဘူးလားသွားခိုင်းတာမင်းတို့အဲ့ဒီကပြန်သွားတင်တယ်အဲ့ဒီကပြန်သွားကြလို့တရားရှင်ဒီလိုမိတ်မင်းတို့ဘုရားပြင်မဲ့လေကြောက်တဲ့စိတ်ကလည်းလွန်နေတော့ပြန်လျှောက်ရတယ်။ပုံမှန်ဆိုတော့ဒီမှာဘုရားဒီမှာဘုရားပေါ့။ဟိုကကြောက်တော့ပြန်လျှောက်ရတယ်ကြောက်ကြောက်နေ။နတ်တက်ကဗန္ဒီဗန္ဒီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားနတ်တက်ကအဲ့ဒီနေရာတပြည့်တော်တို့မပြန်ရဘူးဘုရား။ပြန်ရေးတယ်ပြန်ရေးတယ်လားမပြန်ရေးဘူးတယ်လား။မပြန်ရေးဘူးဆိုတော့မြတ်စွာဘုရားကဒီကွေရန်တော်များဥစ္စသားတို့တုံမင်းတင်တို့သည်အာဟုတံလက်နက်ကိုအကဲတော်မယူမူ၍ကတာသွားကုန်ဤမင်းတို့လက်နက်မှယူမသွားတာဟုတ်တယ်လက်နက်ယူသွားရင်သွားရတယ်ပေါ့လက်နက်ယူမသွားလို့မသွားရတာပေါ့လက်နက်ကိုမယူဘဲနဲ့သွားတာဟုတ်တယ်ဣဒံဤယခုအခါ၌အာဟုတံလက်နက်ကိုခေတော်ယူ၍ကိစ္စတာသွားကြကုန်လောဒီတခါတော့မင်းတို့လက်နက်ယူသွားကြပါယူသွားခိုင်းတယ်လက်နဲ့ဆိုရရင်တော်ဒီဓာလာဟဒုလာဟဘာလဲဟဲ့တဏလာဟအမတ်ရဲ့ကုသိုလ်လက်ဆောင်စောက်လာဟနော်ဘောဂိလီလာဟဖုံးလီလာဟကုကိစ္စဖုံးပေါ့ဘာလက်နဲ့ယူသွားမလဲမင်းတို့လက်နဲ့မှယူမသွားတာဘူးတဲ့ဆိုတော့ကတ္တတာဝုဒံဗန္ဒီဗန္ဒီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကတ္တတာဝုဒံဘယ်လိုလက်နဲ့ကိုတပည့်တော်တို့ယူသွားမှာလဲဗျာယဟန်ဆိုတာဒုတာလက်နဲ့ဆက်ရှိတဲ့အရာလေးမဆောင်ကောင်းမှုမဟုတ်ပါလားဗျာဘယ်လိုလက်နဲ့ယူတော့မလဲဆိုပြီးတော့မြတ်စွာဘုရားရှင်ကိုချောက်တော့တတ်တာမြတ်စွာဘုရားရှင်ကိုတော့မြင်ကြည့်သည်တဲ့မြတ်စွာဘုရားမိတ်နဲ့ဘယ်လိုမိတ်နဲ့ဆိုရင်အဟံငါသည်အောက်တံလက်နဲ့ကိုဟောတဲ့တော့အာတတ်တာမပင်းအံမင်းတို့ငါလက်နဲ့ပြေးလိုက်မယ်ဘာပြေးလိုက်မယ်တဲ့လေမယားငါဘုရားသည်ဒိဏ်ံပြေးအပ်သောအောက်တံလက်နဲ့ကိုခေတ္တာယူ၍ကိစ္စထအဲ့ဒီမင်းတို့တော်တဲ့ကိုပြန်သွားကြအဗျာပြိလိုက်တဲ့လက်လက်ကိုယူပြီးတော့မင်းတို့တိုးလေးကိုပြန်သွားကြဆိုပြီးတော့မြတ်စွာဘုရားအဲ့မှာ
Karaniya mada kudrena yada dana brahmita misanta gauzo sato so sato so sata mudu nadi mani sasume. You know? Tano da goza da varosa. Man, you know, let me see that. Tano da goza da varosa. Abhagi sosa alau gaudi sasu tani dariyosa. ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးက
Di yang lori itu di wagon lah mati bilu wagon lah ni ni itu benda karunia segitu dah cembaran. Hari benda tu kau tempe bilu yang lori benda tu kau isu bilu. Tujuan ni itu lori ubi yang menjual la jual lah. Di tu yang lori di dalam dalam jauh yang jengkol yang kau wali doa sih kau ucapin dengan main doa hari lori kau yang tua bi. Anu bawa na asin aja na dosa, adi benda tu ku betan, tanah tu ya tu, padua yau yu behi wihari caw abanai. Kena desa ya abang tu desa jengok kadua view, bolong suvang video benda tu jodoh lah ada tanggarola. Desa ya mana adi di desa gonglia, adi di yo gonglia, mana tanah to adun tu kui di tu wenja gombi, benda tu ku yu video. Bidadari bu, bidadari wenwari. Si seorang yang ini mainnya dunia yang dia tiada orang mesuai mereka tu yudah. Tak usah saya ini licinnya, hu titi liria. Siapa dah suruh ni? Mereka tu kupai tu dah. Kuwa tiari bayi tuan kuwa dah sihir. Cucu-cucu ni hari jero. Kulem yau bu ni, si ni apa ni? Khamalem yau bu, yau bu lo. Tiluriu, tiluwe mereka buat ni. Mereka ni main koyar ni tak boleh no. Mereka ni sesen ni, timu diwa. Tineo muenge lea mita pure, yau dawi sura le mita pure. Kwa diya hobi yukiro piyanara hu. Piyanara sura, diya rila miya puro, diya tinduri nene masongpura, umasa songpura sura. Diya riba yi ho, mita riba yi tisha puu, vino kudu nautek leche le shi. Uzeno da karamari le kukiri wari dwaye, dwani jam hude miu, dwani jam hude yuwa, dwani jam hude naingan zani boli, arini yari dawi suyi. Medadiu do asam, medadiu do lenda kli padar atau do simpir, na, golong simpir. Solo, ay tangarori dore ubian cua, medadu yubiro ubian cua dora, na, cua dora kama babi telese. Takala wana tandi ide, alonso no do ne diwudan nado di, medasi dan medasi ku, pedi lebay doa jahwi. Di dore masih de nade golong yang dore pule medago, sya dore ide. Yang dorang pula pindah melayu lagi, ha? Tukar gajah tu, seru. Tiada jenis, tu mesti jenis, tiada jenis. Tiada orang yang kemudian si jenis, tu seru nak dah tak kemudian si jenis. Sebab mungkin jenis ni tu doa, yiru jiwa, ada jo, anjo, nalo, ada mepi, so, uma, udai, zade, zaha, onno, udai jenis ni, jitu, icu, si gami, si jitu, ini, si jengah, susu bantu tu nak. Ada orang mian si, so mian pi di jenis ni lusiu, kaya kaya apa, no? Lusiu. Tuhan nak ada tak macam dia ni sudah. Tuhan mati na si de, temari na si. Tiada siapa yang wibawa dengan dia ni cinc. Tiada temari dengan dia ni biasa. Tapi Tuhan mah meta masih yang mah bono, meta mah pohu, meta ni masih sama, meta si mataro. Tiada ni di mana ni na, mana ni mana ni lo. Tiap musuh yang bersenda dia ni, mungkin cawan atau kerudung dia bila. Ya so biasa, meta dia itu lembut dia bila jom mah. Adi yang orang ini yang mana le, meda pula, meda ni sesan doa mah. Nanti ye sesi mah, bapa doa le sesi. Takala wana, nanti ye langsung doa tu, mai. Tiada adi doa masih de, nanti de meda sesi yang orang ini pula de, meda segoh beri lebih doa ya jui, meda pula. Yang orang yang alam pula, meda segoh ya biro. Tiada tu yang orang ayah doa. Besok kemana kiu juzo jengo kadawa juju, sozoane dudi la, la lain orang cawu lain mesu itu, na kau ni dia, cedau ni dia, kau mau bawa mana kulo ini dia, kulo mau bawa mana kau ini dia, syai cung dia, jelo ini biu dia, biu mesu itu, tiada ni mana ye yang jauh la dia la, eh ni orang gong gong, dan so dan ni jili orang he dan ni dia la cawu dah boleh, alu cawu itu ni orang ayam jambi, di mana? Mita tu tempel aja, mita sih turu sih teh jauh baro, na, mita nalom kosi tu sembion jawa sih sedro, mita nalom ni turu jene jauh baro, kama sembion biro papi doane sih, tiada tu yang lorua besok kemana, kiu juzo jemo kadoa kiu jui de turu nadi kurainga, tau tu biro yang loriu kiu juzo de, halau dale. Kiu juzo jare, biro. Pada siwara perikahan, tapi dengan guru saunjengo, tapi dengan di gula jure. Cemaya cemaya dengan biro, biba biro, biro kainjeno kudo lojeno babia. Cemaya tapi kene biro, biba biro, kudo lojeno babia. Meh, hau ni lah, no. So tu, meh dah bobo geno, di gula di tiang biang lode, no.
ခုမေတ္တာတော့လည်းရုတ်တော့သူတို့မတည်စေချင်ဘူးလားနေစေချင်လားမတည်ရတော့ဦးစင်းပြောလိုက်သေးတယ်စိတ္တလတောင်မှစိတ္တလမထီကြီးလေနောက်ပိုင်းတော့ရဟန္တာဖြစ်သွားတာပေါ့တော်ထဲမှာလာပြီးတော့ဒီတောင်ပေါ်မှာတရင်သုံးနေတော့ပတိမြတ်ကြီးရဲ့တဏှာကိုတစ်နှစ်တစ်နှစ်ဝါဆိုတာကိုဝါဆိုတော့တရင်ကြွတဲ့အခါမှာပတိမြတ်ကြီးရဲ့တမိနေရာပြောင်းတော့မင်းဆိုတော့နတ်သမီးကလာပြီးတော့ငိုတယ်တဲ့ဟာငါចောင်းဝါမှာဘယ်သူလာငိုနေတာလဲဆိုတော့တပည့်တော်နတ်သမီးပါဗျာတဲ့အာဘာဖြစ်လို့ငိုတာလဲလို့ပြီးတော့ရှင်ဘုရားပြန်ကြွတော့မင်းဆိုလို့တဲ့ရှင်မြတ်ဒီတော်ထဲဒီတောင်ထဲကိုကြွလာတဲ့ရဒီတော်ထဲမှာရှိတဲ့တောဆောင်တတ်ဒီတောင်ဆောင်တတ်ဒီဘုံဆိုးယူကဆိုးဒီတူးနဲ့တူးအညံ့မညံ့ပြည့်ရစက်ကိုချစ်ခင်တဲ့မျက်လုံးနဲ့ကြည့်တယ်ဗျာတဲ့အတူတူပဲစိတ်နှလုံးနဲ့ညီညွတ်ကြတယ်ဗျာတဲ့စည်းစည်းလုံးလုံးရှိတယ်ချစ်ချစ်ခင်ခင်ရှိတယ်ဗျာတဲ့အရင်တော့တို့တွေမတည်ဘူးလေရန်နေဖြစ်နေတာတဲ့အရှင်ဘုရားမြတ်ပြန်ကြွသွားပြီဆိုလို့ရှိရင်ဒီနဲ့တွေပြန်ပြီးတော့ရန်ဖြစ်ကြတော့မယ်ဗျာတဲ့စသည်စသည်ပေါ့လေအဲ့လိုဖြစ်မှဆိုလို့ရှင်ပြမကြောက်ပါနဲ့ဘုရားနတ်တည်ရင်ဖြစ်မှဆိုလို့နေပေါင်းဘုရားဆိုပို့ပြီးတော့လျှောက်တော့အေးငါကြောင့်မင်းတို့ချင်းချင်းသာသာနေရတယ်ဆိုငါဒီမှာဘဝဆိုလိုက်ဦးမယ်ဆိုပြီးတော့နောက်တစ်နှစ်ပြန်နေပြန်နောက်တစ်နှစ်ဘာကျွတ်တော့ကြောက်မဲ့ကြံလိုက်ရင်လက်ကနတ်သမီးကလာငုံရင်းနဲ့နောက်ဆုံးပရိနိဗ္ဗာန်ပြုတဲ့အချိန်အဲ့မှာသတင်းသုံးသွားတယ်လို့ဒီလိုဆိုတယ်ဆိုတော့မေတ္တာပို့တဲ့မေတ္တာတန်အားကောင်းတဲ့ဆရာတော်တပါးပဲဖြစ်ဖြစ်နော်တို့မာဝရိမြေဆရာတော်ဘုရားကြီးစီတို့တောတော့ဖူးပြီဆိုရင်ဒီမှာရောက်ဖို့တဲ့သူတွေတည်မယ်ဟုတ်ဇာရိတ်ကြွလာတော့မယ်ဆိုတာနဲ့ဆရာတို့ရဲ့မေတ္တာတက်မေတ္တာလှိုင်းပေါ့ဓမ္မတက်ဓမ္မလှိုင်းပေါ့အေးနေတာပဲဆရာတို့ကြွလာတော့မယ်ဆိုဘလို့လည်းမသိဝင်းပြီးတော့လေဒီညင်းကတိုက်ခတ်လာတဲ့ပန်းရည်နယ်လေးတွေကအစအိုးတို့ချက်တည်ရှိတယ်ဆရာတို့ကြွတော့မယ်ဆိုဆရာတို့ကြွလာပြီကြွလာပြီဆိုအလုံးချက်တည်ရှိဒါမေတ္တာတက်မေတ္တာလှိုင်းပဲနော်ဒါဘုရားရှင်ရဲ့သားတပည့်ကြီးပဲရှိသေးတယ်ဘုရားရှင်ကိုယ်တိုင်ညာကြွရင်ဘယ်လိုမြန်ဖြစ်မလဲစိတ်ကူးနဲ့မှန်းပြီးတော့ကြီးညိုကြည့်လို့ရတယ်နော်ဒါမေတ္တာလိုက်ပဲဒီမှာယန္တကရိယ900ယန္တကဘယ်လောက်လဲပိစောကမနံခကြီးဟူကြိုးစိုးခြင်းကိုကတ္တဝါပြုရပတ္တစီဝရပရိက္ခဏံတပိတ်တင်ငန်းကိုယူခြင်းကိုအာပုတ်စိတ်သူပန်ကြားကြကုန်ပြီအရှင်ဘုရားတပည့်တော်တို့ကိုအရှင်ဘုရားရဲ့တပိတ်တင်ငန်းနေပြပါဘုရားအရှင်ဘုရား၄နေဦးမယ်ဘုရားတပည့်တော်တင်ငန်းလေးယူပါရစေတပည့်တော်တပိတ်ကလေးယူပါရစေလက်တရားဒီလိုတောင်းပန်တယ်တဲ့နောက်ဟတ္တပါဒသဗ္ဗဟနံအရှင်ဘုရားဝိရိယလာလို့ခြေတော်ဒီမြန်ရောင်းနေမလားဘုရားအာပုတ်စိတ်သူတပည့်တော်တို့နှိပ်ပေးပါရစေဘုရားသူယောဂီပေါ့တိညာအဲ့ဒီတော့လက်ကလေးခြေတော်ကလေးလာပြီးတော့နှိမ့်လို့ရှိရင်မကြောက်နဲ့အဲ့ဒါကြီးညိုလို့လာတယ်သူစရာလေးသူစရာသူစုံတယောက်ကလာနှိမ့်ပြီးအဲ့ဒါမေတ္တာတုံးရွတ်လို့ငါတို့ကြီးညိုလို့လာနှိမ့်ပြီးတာလို့သဘောထားနှိမ့်ကမှကြောက်မှာသူကသူစုံတာနှိမ့်ကမှကြောက်မှာဒီမနက်တည်းရလျှောက်တာဟတ္တပါဒသဗ္ဗဟနံတဲ့ခြေလေးလက်ပြေးလို့တပည့်တော်တို့ဆုံးနေပြေးပါရစေဗျာဆိုပြီးတော့ဒီလိုလျှောက်တယ်တဲ့ဒေသင်ထူရန်တော်တို့ဟာတတ္ထတတ္ထထူထူအရ၌အာရက္ခအဆောင်လျှောက်ကိုတန်ဝိတေတုစီမံကြကုန်ပြီနတ်တရားဒီဒီဟန်တော်တွေအားလုံးကိုဆောင်လျှောက်ဖို့အတွက်စီမံကြတယ်တဲ့အဲ့လိုတော်တယ်မှာဒီနတ်ဒီကိုယ်တိုင်ကစောင့်ရှောက်တယ်အရင်တော့ဆိုလို့ရှိရင်မနေစီရင်တော့အခုတော့မိုးရွာချပြီဆိုရင်လည်းတန်ခါးတွေမိုးမဆူအောင်ဆုံးငါကြွပြီဆိုရင်လည်းအစီအပြေအောင်ကြည်လွင်ကြည်ဆုံးလွင်ဆုံးအနာနေစောင့်ရှောက်ပြီးတော့ဒီယဟန်ဒီချမ်းချမ်းသာသာနဲ့တရားအထုတ်လို့မရဘူးလားရလားတရားအထုတ်လို့ရသွားပြီတဲ့အဲ့လိုတန်တိတိန်တန်ညီညီညွတ်ညွတ်နဲ့စီဝင်ပြီးတော့ဝိုင်းပြီးတော့စောင့်ရှောက်ကြတယ်လက်တရားလေမညီမညွတ်တော့ဘူးကတ္တစီဒဇုံတကူသောအရ၌အမရုဒ္ဒသတ္တောနာမဘလူတို့အတန်မြင်လေနာဟောတိမဖြစ်တော့ဘူးတဲ့ဘလူတွေရဲ့အတန်ဒီခေါင်းပါရာကြီးတွေခြေထောက်ပဲပါရာကြီးတွေဓာကြီးတွေဘာမှမမြင်ရတော့နော်သူတို့ကဆောက်ရှောက်တိုးထဲမှာဆိုလဲအရင်တော့ဆိုနေလို့မရအောင်ဆိုပြီးတော့အပုံနဲ့နေဘာလဲရှောက်ပြေးတာမျိုးရှိတယ်ကိုတို့အဲ့လိုမျိုးမဟုတ်တော့ဘူးနတ်တပြူနန်းနတ်တပြူနန်းလေးတွေကိုမှုင်းပြီးတော့မှုင်းပြီးတော့အမှနေခြင်းစပွဲရှုခြင်းစပွဲဖြစ်တယ်တဲ့တိတံဘိက္ခုနံတို့ယဟန်တို့၏စိတ်တန်စိတ်ကြီးဧကကံတည်ကြည်သည်ဟောသည့်ဖြစ်ပြီးအဲ့တော့မှတို့ဆရာတော်တွေကစိတ်ကလေးတည်ကြည်သွားတယ်စိတ်ကလေးငြိမ်သွားတယ်စိတ်ချမ်းသာသွားပြီလေနတ်တရားကျိုးဆိုးတဲ့အကုန်လုံးစီမံပေးတဲ့တရားအထုတ်လို့ရအောင်တိတုယံတို့တည်းရတ္တဌာနဒီဝါဌာနေတို့ညင်းတန်ရာနေတန်ရာတို့၌ဒီဒိဏနေကြကုန်စဉ်ဝိပဿနာနာမဝိပဿနာနဲ့ဉာဏ်ဝိပဿနာဉာဏ်ရဲ့စိတ်တန်စိတ်ဒီဩတာရတ္တဝါ
ชาสวยเด้วิปัตตนาญาสวยနိုင်ပါวิปัตตนาชุနိုင်ပါอัตตินิมิมิနိုင်นิมิมิขันธาโกနိုင်ခရဝေယံကိုကြီးပြည့်ခြင်းကိုပဋ္ဌပိတဝါအတင်အားဖြင့်စင်ကြယ်နိုင်စွာရှိခရဝေယံဖြစ်ပြီးပြည့်တဲ့ဒါလေးသူစင်ကြယ်နိုင်စွာရှိပြီတဲ့ရှိပြီးတော့တရားနေဘယ်လိုဆက်ရှုလဲဆိုရင်ဒီခန္ဓာကိုယ်ရှုတယ်သူကာယနုပ္ပတနာရှုတာများတယ် တို့32ခုတာကမ္မထံပေါ်လေစပင်ပွင့်ခြင်းချစ်တဲ့လက်တော့အယေရူအေဘာအကျော်အညွန့်နှလုံးအဲ့ဒါတွေကစပင်လည်းမမြဲဘူးခရဝေယဖြစ်ပြီးပြတ်တယ်စပင်ပွင့်ခြင်းလည်းဒီတိုင်းပဲဖြစ်ပြီးပြတ်တယ်ခရဝေယခြေတဲ့လက်တဲ့ဒီတိုင်းပဲသွားအယေရူအေဘာ32ခုတာကအကုန်လုံးပေါ့နော်အဲ့လို့ရှိရင်အရင်အတ္တဘာဝနာမှာဒီခန္ဓာကိုယ်အရဘောတည်ကနဲ့ဘိစနကထိုင်တင်နာပျက်စီးတတ်တည်ဖြစ်ကြောင်လကောင်းဒီခန္
ူအမျက်တည်ရလားမျက်မတည်လို့ဥရဏာလားဖြစ်တာပေါ့နော်နောက်ကုလာလဘာဇနသတိသောနာမမဖုတ်တဲ့အိုးစိမ့်နဲ့တူတယ်တဲ့ဖုတ်တာလည်းဥရမနဲ့နဲ့ခံနေတယ်မဖုတ်တဲ့ဥကြတော့မခံဘူးအဲ့လိုဣတိဣတ္တဝိပဿနာဉာဏ်ကိုဝတ္တရိတ်တော်ပွားတယ်ဝိပဿနာဉာဏ်ပွားတယ်ဓမ္မအစဉ်အတိုင်းအထုံးမဲ့ဆိုတော့ပမောဇ္ဇဖြစ်တယ်ပြီးတော့ပီတိဖြစ်တယ်ပတ္တိဖြစ်တယ်ဒုက္ခဖြစ်တယ်သမာဓိဖြစ်တယ်ယထာဘုရားဉာဏ်ဖြစ်တယ်ပမောဇ္ဇဆိုတာဝန်တာပမောဇ္ဇဆိုတာဘာဖြစ်တာလဲဝန်တာဘောမြဝန်တာလည်းလက်တရလာပြီးတော့ကျူတော့ဝန်မြဝန်တာမဖြစ်ဘူးလားဖြစ်လားပစ္စည်းလေးပါးစိုးစင်ကကြောင်းစိလည်းအစဉ်ပြေတော့ဝန်မြဝန်တာမဖြစ်ဘူးလားဖြစ်လားတရားနာတာတရားအထုံးရတာအစဉ်ပြေတော့ဝန်မြဝန်တာမဖြစ်ဘူးလားဖြစ်လားတို့ယောဂီတွေလည်းတရားအထောက်အထားအစဉ်ပြေတော့ဝမ်းမြဝမ်းတာမဖြစ်ဘူးလားဖြစ်လားတရားနာတာအစဉ်ပြေတော့လည်းဝမ်းမြဝမ်းတာမဖြစ်ဘူးလားဖြစ်လားမနေ့ကတော့7နာရီလောက်ကြောင်းဝူဘူဘူးလေးကိုကျွေးတော့လည်းဝမ်းမြဝမ်းတာမဖြစ်ဘူးလားဖြစ်လားဖြစ်တယ်နော်တရားနာတော့လည်းဝမ်းမြဝမ်းတာဖြစ်တယ်အဲ့လိုဝမ်းမြဝမ်းတာဖြစ်တာကိုပါဠိလိုပါမောဇ္ဇဝမ်းမြဝမ်းတာဖြစ်တယ်ဝမ်းမြဝမ်းတာဖြစ်တော့ဆက်ပြီးတော့ဘာဖြစ်လဲပီတိနှစ်သက်တယ်ဝမ်းမြောက်တော့နှစ်သက်တယ်ပီတိဖြစ်တယ်ပမောဇာပီတိပီတိဖြစ်ပြီးတော့နောက်ဆက်ပြီးတော့ရှိတော့ပတ္တိငြိမ်းချမ်းတယ်စိတ်ကငြိမ်းချမ်းတယ်စိတ်ဒီစိတ်တွေငြိမ်းချမ်းတယ်နောက်အဲ့လိုငြိမ်းချမ်းတဲ့အတွက်ဒုက္ခကိုလည်းချမ်းသာတယ်စိတ်လည်းချမ်းသာတယ်ကိုလည်းချမ်းသာစိတ်လည်းချမ်းချမ်းသာသာနဲ့တမာတိထူထောင်တဲ့အတွက်တမာတိရတယ်တမာတိရပြီးတော့ယထာဘုဒ္ဓဉာဏ်ဆိုက်တယ်အစဉ်တိုင်းအစဉ်တိုင်းဆက်ပြီးတော့ဆိုက်သွားတယ်ဆိုတော့ပါဠိလိုဆိုရင်စာလိုဆိုရင်ပါမောဇ္ဇာပီတိပတ္တိဒုက္ခတမာတိယထာဘုဒ္ဓပါမောဇ္ဇာရေပီတိရေပတ္တိရေဒုက္ခရေတမာတိရေယထာဘုဒ္ဓပါမောဇ္ဇာဆိုတာဝန်တာပါမောဇ္ဇာဆိုတာဘာဖြစ်တာလဲပီတိဆိုတာနှစ်သက်တာပတ္တိဆိုတာငြိမ်းချမ်းတာဒုက္ခဆိုတာချမ်းသာတာတမာတိဆိုတာမရိယယထာဘုဒ္ဓဆိုတာယထာဘုဒ္ဓဉာဏ်အစဉ်တိုင်းအစဉ်တိုင်းဉာဏ်တွေတက်တက်သွားတယ်နော်အဲ့လိုဖြစ်ပြီးတော့အဲ့ဒီဉာဏ်တော်တွေဘာဖြစ်သွားလဲဆိုရင်အဲ့ဒီတိုင်းအစဉ်တိုင်းအစဉ်တိုင်းတက်သွားတယ်တဲ့အစဉ်တိုင်းတက်သွားပြီးတော့ဝိပဿနာဝတ္တိတော်ဝိပဿနာဉာဏ်ဆက်ပွားတယ်ဝိပဿနာဉာဏ်ဆက်ပွားတဲ့အခါမှာဝိပဿနာဉာဏ်ကြီးရင့်တယ်နော်ဝိပဿနာဉာဏ်ကြီးရင့်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတမ္မာတမုဒ္ဒောကန္နကုတ္တိယနိဒေနောဝတေတံဝိပဿနာယအာရတ္တပါဝဉ္ဇတဝါတဲ့။ဘုရားရှင်ကတောဋ္ဌိဇရောကြောင့်ကန္နကုတ္တိကြောင့်မှတရင်သုံးတည်နေယူဇနာတနတရားဝေးတယ်နော်။အော်ငါရဲ့သားတော်ယဟန်တော်ဒီယဟန်နာဖြစ်တော်မှာပါလား။ပတ္တတိကြီးဖြစ်တယ်။နောက်ပါမောဇ္ဇတိဖြစ်တယ်ဝမ်းမြောက်တယ်။ပြီးတော့ပီတိကြီးဖြစ်တယ်နှစ်သက်နေကြတယ်။ပတ္တတိဆိုတဲ့ငြိမ်းချမ်းမှုတွေဖြစ်နေတယ်ဒုက္ခဆိုတဲ့ချမ်းသာမှုတွေဖြစ်တယ်သမာဓိတွေလည်းရတယ်ယထာဘုရားဉာဏ်ကြီး။ဟုတ်စနေစနေဖြစ်နေကြပါလားဆိုပြီးတော့ဘုရားရှင်ကတာဝတိဇေတဝန်အကြောင်းအနေယူဇနာတရားရှိတဲ့နေရာကတပည့်တွေမြင်တယ်တဲ့ယူဇနာတရားရှိတဲ့နေရာကယဟန်တော်900ကိုဘုရားရှင်မမြင်ဘူးလားမြင်လားမမြင်ပါဘူးအလိုမြင်တဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီဘိက္ခုတံထိုယဟန်တော်တို့ကိုအာမန်တတော်ခေါ်တော်မူတယ်အပင်ကြီးနဲ့တကူနဲ့ချက်ချင်းပဲကွေးလိုက်တဲ့လက်ဆန်းလိုက်တယ်ဆန်းလိုက်တဲ့လက်ကွေးလိုက်တယ်လို့ပဲတဲ့ချက်ချင်းပဲတကူပင်ကြီးနဲ့ပန်းစင်းပြီးတော့ချက်ချင်းကြွလာပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာဤဝမေဝဘိက္ခဝေအယံအတ္တပါဝောနာမဘိသနကဒိနာအထာဝရဒိနာကုလလာဘာဇနာတတိသောဘိက္ခဝေယံတို့များဥစ္စာတို့ဤဝမေဝဤသူသာလျှင်အယံအတ္တပါဝောနာမဤခန္ဓာကိုအတ္တဘောတိကံ
ဒီမွေးခြင်းချစ်တဲ့လေတဲ့သွားရည်ရွယ်ရေပါအတအကျော်အညွတ်နှလုံးအသည်အမြင်အဖြစ်အဆုပ်ဥမဥဒိအစာတဲ့အစာဟောင်းအောင်တော့တဲ့ကြည်တလေကြီးသွေးချွေအစီကံမျက်ရည်စီကြီးတွေ့နဲ့အစီကျင်ငယ်တို့ရောက်ကြပြီမိမဖြစ်ပြင်ငယ်တဲ့သူဖြစ်ပြီးကြီးတဲ့သူဖြစ်ပြီးဒီသုံးသက်နှစ်ခုတည်းရတယ်တို့ကမလို့တို့တိုင်းမှာစပင်မရှိလားရှိလားမွေးခြင်းလည်းမရှိလားရှိလားခြေတဲ့လက်တဲ့လည်းမရှိလားရှိလားသွ
Satin Saha, no, they get the lady, three trees, Sigan, ye, Sigi, the Rina, Sigin, Susuval. Those in the Kotana, a Kongo machine. I did a Kongo to Kujin like it, a Kuma Miramachi. Sabemia, Mieva, Yellow, New Mukin, we need Chidele the Dime. But Jesu, Jesu, who wants it of Yay? The Chosel of Gong, Serrated the Chosel. Seroya put the dog who's in. Go on, is it? Seroya the chosen road. Kurikuya with our body. Seroya Tolia, two daughter. Tolly two daughter, now Yano and Yamanda. Yamanda, now we got young. Kabyani, Kabyani, you to do Suja, Suja, idea, but a great comedo. Seroya, but you tell me. Sakugo, manga. Sakugo, manga, jalubi, gwitan, dani, shimanda, na, yi, sopa, lu, shi, yu, ha, ho, ma, chin, jango, janga, shiro, de, toko, ni, gamaranza, lu, duga, batatate, saraye, pu, bian, diye, yanka, kulo, kanamu, chongwe, duengo, silugani, sero, yi, da. Sakugo, manga, sakuzra, yellow, yellow, manga, ni, ya, yi, ni, ma, dani, ya, yi, yo, Sakugo, manga, jalubi, we tanda, English, galone, Pama, Palina cousins, and a tande, tanda, senator. Sakugo, manga, jalubi, we tanda, tanda, as a warrior, a toitura, who went in the never and Sadi Chita Voli. Jalubi, we tanda, shimanda, lai, so balu. A dying lady, get it, she might a shri young lady, who was a shri young lady, win, win, doubt. နော်ငါးစေအဲ့ရွေးငါးစေတော့မင်း60လောက်ဖြစ်ပြီဆိုရင်ဒီအသားကြီးတွေမတောက်တော့ဘူးနော်ဒီတွေတောင်းလာမယ်တောင်မျိုးတွေဖြစ်လာတောင်းရင်ညို့ပြီးတော့ဆရာကြီးကြီးလာစကုတ်ကိုမှန်ကန်ပြတ်လို့ပြင်ငွေတန်တန်ရွှေမန်သာသားရေစုံပါလို့ရှေ့ရောက်ဟောင်းဟာဖြင့်ကြံကောင်းကြံကရှိတော်တယ်ရှေ့တော်ကယုံငငယ်တော်ကယုံကြံကောင်းကြံတယ်ဆိုယုံလောက်ပဲရှိတော်တယ်တို့ဒီမှာရှိတဲ့တကမာကြီးတွေတကမာကြီးတွေဟိုင
ဲ့လားမတူတော့ဘူးနော်တချို့ကလေးလေးတွေပြန်ရင်ဒါအဖိုးတို့ဘွားတို့ဓာတ်ပုံလားအဖိုးတို့ဘွားတို့ငယ်ငယ်တော့ဘောဟုတ်ရဲ့လားလို့တော့ပြီးယူရတော့အရွယ်ရရရှုပ်တရားကြောင်းမတော်လားကြောင်းပါလားစကုကိုမင်္ဂဖြစ်လို့ပြင်ွေတန်တားနဲ့ရွှေမန်သာသားရေဆုံးပါလို့အသားရည်ရည်နဲ့ဆုပ်ကုန်ပြီရှေ့ရုပ်ဟန်အဟောင်းဟာဖြင့်ကြံကောင်းကြံကားရှိတော်တယ်ရှိတော်ဟာရုပ်ငယ်ငယ်တော့ရုပ်ကြံတယ်ဆိုရင်လောက်ပဲရှိတော်တယ်ရှေ့ရုပ်ဟန်အဟောင်းဟာဖြင့်ကြံကောင်းကြံကားရှိတော်တယ်ထုတ်ကောင်းကြီးကမ္ပဏ္ဏစာလို့သူကမှတထက်ထဲထုတ်ကောင်းစရာတော့ရဲ့ကမ္ပဏ္ဏစာဆရာစာဆိုတာဇရာမရဏသဘောတွေရေးထားတာသိကောင်းခုနကတော့ဥစဉ်စာလေးတို့ရေးထားတယ်ထုတ်ကောင်းစရာတော့စာလေးတရားအထုတ်မယ်လဲကြံရောအခေါင်းကြီးရဲ့ရှေ့ရောက်လာရောတဲ့အဲ့ဒါထုတ်ကောင်းစရာလေးပြောတို့တွေအထုတ်မယ်လဲကြံရောအဲ့ဒါရဲ့ရှေ့ရောက်လာငယ်တုံးရွယ်တုံးတော့သိမလို့ချင်ကြအောင်လေဝေးပါလေးလိုပါလေးနဲ့အေးစီဖို့နောက်မှလွတ်တာဖို့ဒီလိုမျိုးဖြစ်တယ်တကယ်တမ်းကျတော့တရားအထုတ်လုံးတော့မဲဆိုတဲ့အချိန်နဲ့ကြအောင်မြတ်တော်ပြင်းနောက်တရားဒီမှာငယ်တဲ့သူတွေကိုကလေးတွေစသည်နဲ့ငယ်တဲ့သူတွေအလုံးလုံးတာဒါသိကောင်းတယ်တိဝမ်းမြောက်ဖွယ်ကောင်းတယ်။လောကီဖြစ်တဲ့စီပိုင်းလုံးမဲ့ဆိုရင်လုံးလို့ကောင်းတဲ့အရွယ်။တရားဓမ္မအားထုတ်မဲ့တရားမှတ်မဲ့ဆိုရင်မှတ်လို့ကောင်းတဲ့အရွယ်။အရွယ်ထိုင်တဲ့ကိုရလာပြီဆိုလို့ရှိရင်မထိုင်နိုင်တဲ့ဒုက္ခရှိတယ်။မမှတ်နိုင်တဲ့ဒုက္ခရှိတယ်။ဆရာတော်တွေတရားဟောပြတယ်မမှတ်နိုင်ကလေးတွေမှတ်နိုင်တယ်။ဆရာတော်တွေတရားဟောနေတယ်လူကြီးတွေကြာကြမထိုင်နိုင်ဘူး။ကလေးတွေထိုင်နိုင်တယ်။မှတ်ဉာဏ်လည်းကောင်းတယ်။မှတ်ဉာဏ်ကောင်းတော့တမာတိရဲ့အတက်လွယ်တယ်။တခုရှိတဲ့ဒီအရွယ်ကပရုပရအရွယ်ဆိုတော့ဒီကိုယ်ပြေတည်လွားဖြစ်တတ်တဲ့အရွယ်ဆိုတော့စိတ်ကခုံလာစိတ်ကသွားလာအဲ့တခုပဲလူကြီးကြတော့တိတ်ပြီးတော့တိတ်ပြီးတော့နည်းနည်းဖြတ်သန်းခဲ့တဲ့လောကဓာတ်တွေလည်းများတော့မတူလူကြီးရဲ့လူငယ်ဟုတ်ပါဘူးအတိကတော့လူပေါ်မူတည်တယ်လို့ထင်တာပဲတချို့လူကြီးပဲမဲ့စိတ်မငြိမ်ရတဲ့အများကြီး
တချို့ကလေးပဲမဲ့စိတ်ရည်ညာလေးအများကြီးရှိနော်ဒါပေမဲ့အလုံးရှုတော့ခြင်းမဲ့ဆိုငယ်တော့လုံးနိုင်တယ်ထိုင်မယ်ဆိုတဲ့လူကြီးတဲ့ထိုင်တယ်နော်ထိုင်ထားအစားစားမနေ့ကတော့ဘောက်တွေဆရာကြီးစီရောက်တယ်ဆရာကြီးကတရားဟုတဲ့အားရစရာကောင်းလောက်အောင်အထုတ်ပြီးပြီလားတဲ့ဦးဇင်းကပေးတာတရားကိုခုခုကိုအားရစရာကောင်းလောက်အောင်အထုတ်ပြီးပြီလားတဲ့ငယ်တော့လောက်ထားတော့တဲ့ဆရာကြီးကြည့်လာလို့ရှိရင်မထိုင်နိုင်တဲ့ဒုက္ခတော်တော်ဒုက္ခဖြစ်တယ်တဲ့ဒီမှာထိုင်နိုင်တဲ့ဒီထိုင်နေတဲ့သူတွေကထိုင်နိုင်လို့မဟုတ်လို့ဟောတချို့ငယ်ငယ်လေးတွေကဟိုမှာတော့မှမထိုင်နိုင်တော့ကျမကြီးကပြောရတာပေါ့ကူကောင်းမှမတို့ကြကောင်းခြင်းမကောင်းဘူးအဲ့ဒါထိုင်နိုင်လို့လုံနိုင်လို့လုံတာတဲ့ဆရာတော်ကြီးကဒီမှာရှိတဲ့သူတွေအားလုံးဆရာတော်ပြားကြီးမိန့်လိုက်တယ်လို့ပဲလုံနိုင်လို့လုံတာကြစီပေါ်နဲ့လုံနိုင်လို့လုံတာစူးစမ်းတာတရားလည်းလုံနိုင်လို့လုံတာစူးစမ်းတာစကုကိုမင်္ဂစကုကိုပါကားတဲ့လေစကုကိုမင်္ဂပြည့်လို့ပြင်ကွေတန်တာနဲ့တန်တာဆိုတာသွားသွားရည်လည်းပြည့်စကုကိုမင်္ဂပြည့်လို့ပြင်ကွေတန်တာနဲ့ရွှေမန်သားသားရည်ဆုပ်ပါလို့အသားရည်ရည်လည်းဆုပ်ကုန်ပြီရှေ့ယုတ်ဟန်ဟောင်းဟာဖြင့်ကြံကောင်းကြံကရှိတော်တယ်ရှေ့တော်ဟာယုတ်ငငယ်တော်ကယုတ်ကြံကောင်းကြံတယ်ဆိုရင်တော့ပဲရှိတော်တယ်တဲ့ရှေ့ယုတ်ဟန်ဟောင်းဟာဖြင့်ကြံကောင်းကြံကရှိတော်တယ်ထုတ်ကောင်ကြီးကမ္ပဏ္ဏစာလို့တူကပါတထထဲထုတ်ကောင်ဆရာတော်ရဲ့ကမ္ပဏ္ဏဆရာတော်လို့တူကုန်ပြီတဲ့စရာရဲ့ပူစရာပူလားစရာစရာအိုးလားစရာစရာဘာဖြစ်တာလဲဗျာတိရဲ့ရံခါကူးလို့ဗျာတိဆိုတာနာတာအိုးတဲ့ဒုက္ခအိုးပါတယ်ဆိုမှဗျာတိဆိုတဲ့ကောင်ကြီးကလည်းအမဲလားကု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 ပြီးတော့မြောက်ပေးတယ်မြောက်ပြီးတော့အိုးတဲ့ဒုက္ခအိုးပါတယ်ဆိုမှဗျာတိဆိုတဲ့နာတဲ့ဒုက္ခကထပ်ပြီးတော့တိုးလာတော့ဒီခန္ဓာကိုယ်ကြီးခန္ဓာရှိသေးရဲ့လားစရာရဲ့ပူပြန်တိရဲ့ရံခါကူလို့ခန္ဓာမူ6ဝေတွင်ကိုဆင်းလူကနီးခန္ဓာကိုယ်ကြီးက6ဝေတွင်ကိုဆင်းလူကနီးပြီတဲ့မဆင်းရသေးခင်အလုပ်တွေလုပ်ထားဟိလုပ်ထားကြဟာနော်သူဈာယသူမေရိုက်ဆိုတော့ခြာလဲလဲလဲတယ်နောက်နေ့ပြန်စံပြီးပြန်သွားတယ်မယ်ဒီမှာတော့သမာဓိလေးကောင်းတယ်အထိုင်တော့အချောင်းမေဟောနောက်တပတ်တရားစခန်းဆိုတော့ငါဝင်မယ်ကျောင်းမှာဆိုတော့ဝင်မယ်အိမ်မှာလည်းအထိုင်တယောက်လုံမယ်ဒီစိတ်တွေမရှိဘူးလားဖြစ်လားအိမ်လည်းပြန်ရောက်ပေါ့လုံတယ်လို့တော့ထားလိုက်ပါလုံတယ်လို့တော့ထားလိုက်ဘေးရောက်ရောက်ဘေးနေရာရောက်ရောက်မကောင်းတဲ့နေရာရောက်သွားရင်တော့ကိုယ့်ရဲ့ကောင်းတဲ့အသေးချင်လေးတွေပြောင်းမသွားစေနဲ့နော်ဘေးနေကိုယ့်ရဲ့ရောက်လည်းမကောင်းဘူးလို့ပြောတာမျိုးမဟုတ်ဘူးနော်ဘေးရောက်ရောက်ကိုယ့်ရဲ့ကောင်းတဲ့အသေးချင်လေးတွေပြောင်းမသွားစေနဲ့ကောင်းတဲ့အသေးချင်လေးတွေယူထားမြတ်စွာဘုရားလေးကြီးတရားအများကြီးမထိုင်တဲ့တော့မှတနေ့က5မိနစ်လောက်ဖြစ်ဖြစ်ပေါ့နော်5မိနစ်7မိနစ်စသည်ထိုင်နေတဲ့လောက်ထိုင်ပေါ့ဂျာယိတုမေရဲ့ဆိုစကနာကနာဆိုတဲ့ယံတန္တရာမပြတ်သမျှအရေးကိုဖြင့်ဘင်္ဂကထတ်တတွေးပါလို့မัจ္ချာဤလိုကွယ်ခြားကြလဲဂျာယိတုမေရဲ့ဖြင့်လဲနေတာဂျာယိတုမေရဲ့မှာလို့မောင်မိုက်မှာကိုဘာဖြစ်တယ်ညာဖြစ်တယ်လဲနေနော်တန္တရာမပြတ်သမျှအရေးကိုဖြင့်ဘင်္ဂကထတ်တတွေးပါလို့မัจ္ချာဤလိုကွယ်ခြားကြလဲအောင်မလုတ်ကင်းနိုင်ဘူးဝတ်တွင်းဒီပြေဝမရောမလုတ်ကင်းနိုင်ဘူးဆိုပြီးတော့ဝတ်တွင်းကလော့အောင်ကြိုးစားတာတဲ့အောင်မလုတ်ကင်းနိုင်ဘူးဝတ်တွင်းဒီပြေဝမရောကြီးစီရပဲခါရနိုင်ပါရှိဝင်ပြနေကမမာလာကွယ်လန်းရှာကြတယ်ကာမဂုဏ်တော်ထဲမှာလမ်းရှာတယ်တဲ့အဟံငါမန်းကြီးမပေါင်းနိုင်ဘူးမန်းကြီးကလည်းပေါက်တယ်လို့မရှိဘူးတဲ့သမာဓိနဲ့ထူထောင်နေခြေနေလေးကောင်းနေဝိပဿနာလေးဆက်ရှုတယ်ခြေလေးကောင်းသလိုမကောင်းသလိုနဲ့ပြီးတော့ဒုံရင်ဒုံရင်ပြန်ရောက်သွားတယ်ပြန်ပြက်သွားတယ်အဲ့လိုလေးဖြစ်ဖြစ်နေတော့အတရားစကံလေးရဲ့ခြေလေးလေးကောင်းလဲကောင်းတရားစကံပြီးတော့ပြန်သွားပြန်ပြန်သွားတဲ့ဒုံရင်လေးပြန်ဖြစ်သွားပြန်နော်အိမ်မှာအဲ့ဒီခြေလေးနဲ့နဲ့နဲ့ဆက်ဆက်လုပ်ဖို့လိုအာငါမန်းကြီးမပေါင်းနိုင်ဘူးတန္တရာလန်းအရှိရှောက်သူမို့တန္တရာလန်းအရှိတော်ယူရှောက်တော့မို့ရှိယူရှောက်နေတာတန္တရာလန်းအရှိရှောက်သူမို့အပန်းပြေရောက်နိဗ္ဗာန်နဲ့စိတ်ကျရွယ်ယုံနဲ့ရနိုင်ဖို့ရှင်မုံလို့ရှာညုံတုံးရဲ့တဏှာအမောင်းကရှင်မုံနဲ့ဆိုပြီးတော့သံဃာကြီးကိုရှင်မုံလို့ဒုက္ခတွေကိုရှင်မုံလို့ဆိုပြီးတော့ရှင်မုံလို့ရှာညုံတုံးရဲ့တဏှာအမောင်းကခွန်မယုံမှန်စွာသောတော်လေကရထောင်းသံသာကြောမှာမြုံးလျက်နဲ့ကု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 ဆိုပြီးတော့ဒုကလေးလေးတယောက်ဦးစင်းကတရားဟောင်းနေတယ်ကလေးလေးတိတိလေးပါအဲ့ကလေးကလိုက်တာနဲ့တရားနာပြီးတော့အဲ့ဒါလေးသူစိုးစိုးနေသူ့အမေက
အဲ့ဒါဒီဗီဒီယိုလေးရိုက်ပြီးအစစ်စစ်လမ်းပို့ဘုံဘုံတရားနာပြီးတော့တဲ့သမီးလေးအဲ့ဒါလေးစူးစူးခုလိုနိုင်ငံခြားရောက်တဲ့ကလေးအဲ့ဒါလေးသူအဲ့ကလေးလေးအဲ့ဒါရဦးစင်းရဲ့ကီးအတိုင်းသူကသွားတယ်ဦးစင်းကီးကိုသူရအောင်မနေ့မနေ့တက်ကလည်းဆူရတယ်သူပြောတယ်ခုခုနဦးစင်းဆိုတယ်ခုနကီးရဘာကီးတယ်ထင်မလို့ကီးရတယ်တန္တရာမပြတ်သမျှအရေးကိုဖြင့်ဖန်ကားကထထတွေ့ပါလို့မကြအရင်တို့ကြွချာကြလဲ။အောမလုကင်းနိုင်မှုဝတွင်ကြည်ပြောမရော။ကြီးစီရပဲခါရနိုင်ပါ။ရှိဝေးပြနေကမှမာလကွယ်လန်းရှာကြတယ်။အဟံကမကြီးမပေါနိုင်ဘူး။တန္တရာလည်းရှိရှောက်သူမှုအပန်းပြေရောက်နိဗ္ဗာန်နဲ့စိတ်ကျဉ်ရွယ်ယုံနဲ့ရနိုင်ဘူး။ရှုံမုံလို့ရှာညုံတို့ရဲ့တနာမောင်းကခွန်မယုံမှန်စွာသောတော်လေကရထုံးတန်တာကြောမှာမျိုးနည်းနဲ့ကူဆိုပြီးတော့ယုံရင်နဲ့ကူနေတာဆိုတော့လွတ်ဖို့မလွယ်ဘူးတဲ့တတ်နေတဲ့များလည်းတော့ယုံကြဖို့ဒါပဲရှိတာနော်ကဲဒီမှာယဟန်တော်တွေစီပြန်သွားရအောင်ယဟန်တော်တွေတမာတိတွေအားတက်နေပြီတမာတိတွေအသားတက်နေပြီအမောဇဆိုတဲ့ဝမ်းမြောက်မှုတွေဖြစ်နေတယ်ပီတိဆိုတဲ့ပီတိမြတ်သက်မှုတွေဖြစ်နေတယ်ပတ္တိဆိုတဲ့ငြိမ်းချမ်းမှုတွေဖြစ်နေတယ်ဒုက္ခဆိုတဲ့ချမ်းသာမှုတွေဖြစ်နေတယ်တမာတိဆိုတဲ့တမာတိတွေတည်နေတယ်နောက်ယထာဘုဒ္ဓဉာဏ်အစင်းတိုင်းအစင်းတိုင်းတို့ဒီလိုဖြစ်နေကြတယ်တဲ့အဲ့ချိန်မှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကယူဇနာတရားဝီတဲ့နေရာပဲမြတ်ဘုရားရှင်တကောပိန်တဲ့ခြင်းနဲ့ကြွလာကြွလာပြီးတော့အမှယဟန်တော်တွေကိုမိန်တာဧဝမေဝဘိကဝေဘိက္ခူရံတော်မြတ်ဥစ္စတော်ရဧဝမေဝဤတို့သာလျင်အယံအတ္တပါဝနာမဤအတ္တဘောမြည်တိကဘိဇနကဌိနကွဲပြတ်တတ်သောအဖြစ်ကြောင့်၎င်းဒီခန္ဓာကိုယ်အတ္တဘောကြီးဟာကွဲတက်ပြတ်တတ်တယ်ကွဲတက်တယ်ပြတ်တတ်တယ်မကွဲတက်ဘူးလားကွဲတက်လားခေါင်းကလည်းကွဲတာပဲစပင်ကလည်းကွဲတာဆို39ခုတည်းကအကုန်လုံးပေါ့လေကွဲတက်ပြတ်တတ်တယ်အာထဝရဌိနအမြင်မတည်တန်သည့်အဖြစ်ကြောင့်၎င်းအမြင်မတည်တန်မှုကုလလပါဇနာတတိတံမဖွာသောဦးနှင့်သူသည်အဖြစ်ကြောင့်ဧဝမေဝဤသူသည်လည်းဩဘာတယံပရိတောကုယောကိုဟာကိုလွတ်ပြီးတော့ယောဇနာတတိယောဇနာတရားအထက်၌ထတော်ဝတည်ပြီးတော့အဘိမုခေနိဒိဏဝိယအယံတော်ရည်ရဲ့အရှိရောက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသဗ္ဗနာရဏိယောရောင်ကြီးတော်၆တော်တို့ကိုဝိတ္တဇတဝါလွတ်၍ရောင်ကြီးတော်၆ပါးလွတ်ပြီးတော့ယံတော်တွေကိုဒိဋ္ဌပါဏိရူပေနဣမံဂါထာတဲ့ရန်တော်900ကိုမြင်စီလျဲတရားတော်900လို့ဘုရားရှင်ပြင်အောင်ဘုရားရှင်ပြတာနော်အဲ့ဒါဥစ္စာရဖတ်တဲ့အခါမှာလေတခါကပရိသတ်တောင်းတခါကပရိသတ်တသိန်းတခါကပရိသတ်ဘလောက်ဆိုပြီးတော့အများကြီးနတ်ပရိသတ်လူပရိသတ်အများကြီးဘုရားရှင်လာဖူးကြတယ်ဘုရားရှင်အတန်တော်ကြားတယ်ဘုရားရှင်ရုပ်တော်ဥပရိယုတ်တော်ဖူးမြော်ရတယ်ဆိုပြီးတော့စာထဲမှာဒီလိုပါတယ်ဘာလို့ဦးဇင်းတို့တရားဝိဓိသွားတယ်တရားဝိဓိသွားတော့ပရိသတ်သိများပြီဆိုရင်ဒီလန်လိုင်းမင်းလိုင်းအရှိကြီးကိုကိုယ်တော့ကသူဆိုကိုယ်ပလာလေတည်တည်လေးဆိုတော့မမြင်တော့ဘူးမမြင်တော့ပရိုဂျက်တာလေးနဲ့ပြရတယ်ကြည့်ရတယ်အဲ့ဒါကိုကြည့်ပြီးဘုရားရှင်ဒီလူတွေဘလို့မြင်တယ်လဲကိုယ်တွေးတယ်ဘလို့မြင်တယ်လဲဒီလူတွေဘလို့ကြားနိုင်ဘူးဘလို့လဲအတန်ကျက်ဆက်တွေဟောရပါလိမ့်မယ်ဆောင်းဖို့တွေရှိတာလည်းမဟုတ်ဘူးဘလို့ကြားတယ်လဲဘုရားရှင်ဘလို့မြင်တယ်လဲဆိုပြီးတော့ရှောက်တွေးတယ်တွေးတယ်စာရင်းရှောက်ပါတယ်ဘယ်နဲ့မှသွားတွေးတယ်ဘာတွေးလဲဆိုတော့ဘုရားရှင်ရတဲ့ပါရမီတွေပြည့်တဲ့အခါမှာကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာပြည့်ပြည့်ဝဝလုပ်တယ်တဲ့ပြည့်ပြည့်ဝဝဖြစ်တယ်လေစွန့်လူလည်းပြည့်ဝဝလုပ်တယ်ရှင်လူရင်းလည်းပြည့်ဝဝလုပ်တယ်တရားဟောလည်းပြည့်ဝဝဟောတယ်တရားအထုတ်လည်းပြည့်ဝဝအထုတ်ဘာပဲဖြစ်ပြည့်ဝဝလုပ်တာဖြစ်တဲ့အတွေ့တဲ့နာမင်းကြီးကဲ့သို့တဲ့နေမင်းကြီးကဲ့သို့ဒီနေ့လာပြနေလားဘာကောင်းလာပြနေဒီအောင်မြင်ရနေပြီးတော့နာမင်းထွက်ကြည့်လိုက်ပြည့်ပြည့်ဝဝမမြင်အောင်လားမြင်လားရှင်ကောင်မြို့ထဲကနေနာမင်းထွက်ကြည့်လိုက်ပြည့်ပြည့်ဝဝမမြင်အောင်လားမြင်စင်ကာပူကနေထွက်ကြည့်တယ်ပြည်ပြည်ဝမမြင်အောင်လည်းမြင်ရလားအိန္ဒိယကနေလှမ်းကြည့်တာပြည်ပြည်ဝမမြင်အောင်လည်းမြင်ရလားမြန်မာပြည်တင်းမှာပဲရခိုင်ကနေလှမ်းကြည့်မလားပြည်ပြည်ဝဝမွန်ပြည်ထဲကနေလှမ်းကြည့်မလားပြည်ပြည်ဝဝတရားဝင်ကနေလှမ်းကြည့်မလားမန္တလေးကနေလှမ်းကြည့်မလားစကိုင်းကလှမ်းကြည့်ဘယ်ဟာကြည့်ပြည်ပြည်ဝဝဗန်ကောက်ကနေလှမ်းကြည့်မလားပြည်ပြည်ဝဝအဲ့ဒီအတိုင်းပဲတဲ့ဘုရားရှင်ပြည်ပြည်ဝဝကုသိုလ်တွေပါရမီတွေဖြည့်တဲ့အခါမှာပြည်ပြည်ဝဝပြုလုပ်ခဲ့တာဖြစ်တဲ့အတွေ့သူဘုရားပဲကြည်ကြည်ဘုရားပဲနားတော်ပြည့်ပြည့်ဝဝကြားရတယ်ပြည့်ပြည့်ဝဝမြင်ရတယ်တဲ့အဲ့တော့မှစိတ်ထဲမှာရှင်းပါနော်တို့လာမင်းဘုရားကြည်ကြည်လိုက်ဒီတိုင်းပဲရန်ကုန်မြို့ထဲကြည်မလားနေရာတွေကြည်မလားဒီမြန်မာပြည်ရခိုင်ပြည်နယ်ပဲကြည်မလားအယောက်တည်းကနေကြည်မလားစသည်ပေါ်လေဘုရားကြည်ကြည်ဒီတိုင်းနော်အ
ဲ့ဒီလိုပဲတဲ့ဘုရားရှင်ကိုဘုရားရှင်ကြီးစီလိုတဲ့ပုဂ္ဂိုလ်ပန္နမယပြည့်ပြည့်ဝဝမြင်ရတယ်အတန်ကြာစီလိုတဲ့သူပန္နမယဘုရားရှင်အတန်တော်ကိုပြည့်ပြည့်ဝဝကြားတယ်တဲ့ဒီမှာယဟန်တော်ငါရဘုရားရှင်အတန်တော်ကိုပြည့်ပြည့်ဝဝမကြားဘူးလားကြားလားဘုရားရှင်ဥပ္ပိယုတ်တော်လည်းပြည့်ပြည့်ဝဝမမြင်အောင်လည်းမြင်ရလားအမှန်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအိမံကာထံဤတရားကာတာကိုအာဟမိတ်ပြီဘုရားရှင်ကိုရောမြတ်ကြီးကမိတ်ပြီကုံမူပမံကာယမိမံဝိရိယဝါနဂရုပမံစေတမိတံတမိတဝါယောဒေတမာတံပညာဝုဒေနစီတေဇာရကေအာနိဝေသနောတိယတခါတည်းယဟနာဖြစ်အောင်ဟောပြီစောစောယဟန်တော်ဒီသောသောပတ္တိပါမောဇ္ဇဖြစ်တယ်ပီတိဖြစ်တယ်ပတ္တိဖြစ်တယ်ဒုက္ခဖြစ်တယ်ပါရိဖြစ်တယ်ခြေတော်မူလားဖြစ်တယ်ဒီလိုဖြစ်မနေဘူးလားဖြစ်နေလားအဲ့ဖြစ်နေတဲ့သူတွေကိုထပ်ပြီးတော့ယဟနာအစင့်ကြီးဖြစ်အောင်အရဟတမအရဟတကိုအထွတ်တင်ပြီးတော့ဟောပြီဘိကဝေယံတို့ပြောဝိဇ္ဇတာတို့ဤကုံမူပမံကာယံပိမံဝိရိတဝါဤမံကာယံဤသဘင်ဝိညာဉ်အစရှိတဲ့32ကောဋ္ဌာပေါင်းထားတဲ့ဟောဒီခန္ဓာကိုယ်ကြီးကိုကုံပူပမံကွဲတတ်တဲ့ဥပမာရှိဟူ၍ဝိဒိတ်တော်မင်းတို့သိပါဒီခန္ဓာကိုယ်ကြီးကကွဲတတ်တဲ့ဦးကြီးလိုပဲခန္ဓာကိုယ်ကြီးရဲ့ကွဲတတ်ပြတ်တတ်တယ်လို့မင်းတို့သိနိုင်တယ်ဒုတိယကိုခန္ဓာဉာဏ်ဆိုင်ပြီးတော့ကြည့်ရအောင်ဒုခန္ဓာကိုယ်ကြီးကမကွဲတတ်ဘူးလားကွဲတတ်လားသဘင်နဲ့ကွဲတတ်ပြတ်တတ်တယ်ဝိညာဉ်ရှိတဲ့ကွဲတတ်ပြတ်တတ်တယ်တကောလုံးသမီးဝိညာဉ်ချစ်တဲ့တဲ့ခုနပြောခဲ့တဲ့32ခုတာတာပေါ့အကောလုံးကကွဲတက်ပြတ်တက်တဲ့ຢာတွေတော့လည်းကျိုးတာပဲကွဲတက်ပြတ်တက်တာညလုံးကလည်းပုံနာပဲဝါတာပဲကွဲတက်ပြတ်တက်တာပဲနော်သမီးဝိညာဉ်ချစ်တဲ့32ခုတာတာတောင်းရည်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘေကွေရတော်များဟောခြင်းတော်ဣမေကယံ32ခုတာတာပေါင်းထားတဲ့ဟောဒီကန္နာချစ်ကိုချစ်ကိုကုံမူပမံကွဲတက်ပြတ်တက်တဲ့ဥပမာရှိဟူ၍ဝိဒိတဝါမင်းတို့ဒီကြဇမ်းမှာ क्वे တဲ့နောက်ငရုပမံစိတ်တံမိတံသပိတဝါဤတံစိတ်တံမိမိရဲ့ဝိပဿနာစိတ်ကိုငရုပမံလုံးချုံစွာထိတိဆောက်ရှောက်ထားတဲ့မြူကြီးနဲ့ဥမာတူးတည်ဟူ၍သပိတဝါဖြစ်စေဇမ်းမှာထားဇမ်းမှာရန်ကုန်မြို့တော်တို့ဝင်မယ်ဆိုလို့ရှိရင်ဒီတိုးကိတ်ကဝင်ရအောင်လားဝင်ရအောင်တိုးကိတ်ကဝင်ပြီဆိုလို့ရှိရင်တိုးကိတ်မှာစောင့်နေတဲ့သူကဘယ်ကားနံပါတ်ဝင်တယ်ဘယ်သူဝင်တယ်ဘယ်ကားဝင်တယ်လို့စောင့်ကြည့်တော့မသိဘူးလားသိလားတုတ်ကိရန်ကုန်မြို့ထဲကနေပြီးတော့အပြင်ပြန်ထွက်ပြီဆိုလို့ရှိရင်လေဒီတုတ်ကိကလည်းမထွက်အောင်လားထွက်ရလားထွက်တော့ဘယ်ကားနံပါတ်ထွက်တယ်ဘယ်ကားထွက်တယ်လို့မသိဘူးလားသိလားဘုရားရှင်ကိုယ်တော်မြတ်ကလုံးချုံစွာထိမ့်သိမ်းဆောင်းလျှောက်ထားတဲ့မြို့တဲ့ရန်ကုန်မြို့ထဲမှာလည်းရှိတယ်တချို့အိမ်ယာတွေဥမာဆိုကြပါစို့အဖွင့်စီတီလို့ဘာလို့ညာတော့ပေါ့လေသူကသူလုံးလုံးချုံချုံထိမ့်သိမ်းဆောင်းလျှောက်ဘယ်ကားဝင်လာတယ်ဘယ်ကားထွက်တယ်မသိဘူးလားသိလားဒေဂဝေပရိသန်နိဗ္ဗာန်ချက်တာရဲ့ချက်သမီးတို့ငရုပမံစိတ်တံပိတံတပိတောစိတ်တံပိတံမိမိရဲ့ဝိပဿနာစိတ်ကိုငရုပမံလုံးချုံစွာထိသိဆောင်းလျှောက်ထားတဲ့မြို့ယိုးကြီးတစ်ဖွဲဝိဒိတ်တော်မင်းတို့သိစမ်းပါဒီအိမ်ရဲ့မြို့ယိုးဒီမြို့ရဲ့မြို့ယိုးဒီရက်ွက်ရဲ့မြို့ယိုးပေါ့လေအမှဒီဘေကားဝင်လာတဲ့ဘေကားထွက်တဲ့ဘသူဝင်တဲ့ဘသူထွက်တာကိုစောင့်ကြည့်လို့မသိဘူးလားသိလားအဲ့လိုပဲတဲ့ကိုယ့်ရဲ့နာသီးများနေစောင့်ကြည့်တယ်နော်စိတ်နာတိများထားပြီးတော့ဝိနည်းထွက်နေရှုတယ်စောင့်ကြည့်တယ်သူတွေစောင့်မကြည့်ဘူးလားကြည့်လားအဲ့လိုစောင့်ကြည့်တဲ့အခါမှာကောင်းတဲ့စိတ်လည်းဝင်ဘူးလားဝင်လားအဲ့ဒါတိနေတယ်မကောင်းတဲ့စိတ်လည်းဝင်တာဘာပဲဝင်တိနေတယ်ဘုရားရှင်ကမကောင်းတာမဖြစ်နဲ့လို့ပြောတာမဟုတ်ဖြစ်တာကိုတိနေဖို့ပဲပြောတာဘယ်သူမှဆိုညာကမဖြစ်ဘူးလားဖြစ်လားဖြစ်တာကိုတိနေဖို့ပဲပြောတော့ဒေါသမဖြစ်ဘူးလားဖြစ်လားဖြစ်တာကိုတိနေဖို့ပဲပြောတာတိနေတယ်ဆိုလို့ရှိရင်ဖြစ်ကြောမရှိတော့ဖြစ်ကြောတူဆိုကြပါစို့ဒေါသဖြစ်တယ်ဒေါသဖြစ်တယ်ဆိုလို့ရှိရင်ဒေါသဖြစ်တယ်ဒေါသဖြစ်တယ်နောက်ကတိတော့ဒေါသအရှိမတက်တော့နော်ဒီဒေါသရှိရက်သွားဖို့ပဲရှိနော်မတိလို့ရှိရင်ဆွတ်ထွက်တာ哦ဒီသဘောငကရုပမစိတ်တပိတံတစ်ဖက်တော့မိမိရဲ့စိတ်ကိုလုံးချုံစွာထိမ့်သိဆောင်ကြောက်ထားတဲ့ယူကြီးလို့သဘောထားပြီးတော့ဒီတဲ့ပြီးတော့ယောဒေတာမာရံပညာဝုဒေနာမာရံကိလေသာဒီဟုသောမာနတေကိုပညာဝုဒေနာဝိဝဒနာပညာတိဟုသောလက်နဲ့နဲ့ယောဒေနာထိုးပါတိုက်ပါပြစ်ပလိုက်စမ်းတဲ့ကိလေသာတွေကိုဝိဝဒနာဉာဏ်ပညာနဲ့ထိုးပလိုက်တိုက်ပလိုက်ပြစ်ပလိုက်ခုတ်ပလိုက်အဲ့လိုဝိဝဒနာဉာဏ်နဲ့ထိုးတိုက်ပြီဆိုရင်ဇီတင်စရက်ခေဇီတင်စအောင်အပြည့်ဖြစ်တဲ့ဝိဝဒနာဉာဏ်ကိုလည်းရက်ခေစောင့်ရှောက်ရည်အောင်ထားတဲ့ရထားတဲ့ဝိဝဒနာဉာဏ်ကိုစောင့်ရှောက်ပြောင်းမသွားစေနဲ့တဲ့တို့တွေရထားတဲ့တမာတိနဲ့ပြောင်းမသွားစေနဲ့ရောက်တာတဲ့ဝိပဿနာဉာဏ်လေးကြောက်မသွားစေနဲ့ပြီးတော့အာနိဝေဒနောတိယဇံချမ်းသာအဲ့ဒီဇံချမ်းသာဒီနဲ့ပဲตายရပြီးတော့မနေနဲ့တဲ့
ပရမဇ္ဇလူတရားဇာသီတပ္ပထာလေးဒီတပ္ပထာအရာဥမြင်ဒီမြင်နေမြင်တာမရှိဘူးလားရှိလားခန္ဓာကကိုယ်ဘဝတွေမြင်နိုင်တယ်သူများဘဝတွေလည်းမြင်နိုင်တယ်နော်သူကြည့်တဲ့နဲ့သူဘယ်ဘဝလာတယ်မြင်မမြင်တဲ့သူတွေမြင်မယ်မကြုံမလွတ်တဲ့သူတွေမြင်မယ်ကိုယ်အကူကြီးတောင်းနေတဲ့သူတွေမြင်တယ်နတ်တွေငကားတွေကလုံးတွေဟိုးအကုန်လုံးမြင်ရမယ်တမာရီရဲ့နမိတ်ဘာဖြစ်လာမယ်ဘာဖြစ်ဦးမယ်ဒါတွေရှောက်မြင်မယ်ဒါတွေကမြင်မှာပဲရုပ်မြင်နာမြင်မှတကယ်မြင်မယ်ရုပ်နဲ့ဖြစ်ဖြစ်မမြင်သေးမဟုတ်သေးဘူးဆက်ရှိအောင်ပါနော်ရုပ်နဲ့ဖြစ်ဖြစ်မြင်မှတကယ်မြင်မှာကျန်တာတွေကမားတယ်လို့ပြောတာမဟုတ်ဘူးအဲ့ဒါကြီးမြင်ပြီးအဲ့ဒါနဲ့ကျင်နေပနေနဲ့ဆက်ရှိတယ်ဘုရားရှင်အာနိဝေဒနောတိယရတာနဲ့ဇန်ချမ်းသာတွေနဲ့လည်းကျင်နေမနေပဲနဲ့ဆက်ရှိတဲ့မြတ်စွာဘုရားရှင်အဲ့လိုပြောလိုက်တဲ့အခါမှာအဲ့ဒီယဟန်ကြီးကဆက်ပြီးတော့ရှုတယ်တဲ့ဘယ်သွားလဲဝိနည်းထွက်လျာပဲသွားတာအာနာပါနာဝိနည်းထွက်လျာနေ32ခုတာသာစပင်ဝင်းချင်းချင်းတဲ့လက်သွားရေလူရေပါအသာအကျုံအကျုံနှလုံးအသက်အမိအဖြစ်အဆုံးအမဥသိင်းအစာတဲ့အစာအောင်အနောက်သေးချင်းတလေးပြည့်သွေးချွေအစီကမြေအစီကြီးတတွေနဲ့အစီချင်းအဲ့ဒါလေ32ခုတာသာတစ်ခုချင်းချင်းနဲ့စိတ်ကနာသီးများလေးပို့တယ်အသက်ရှူတယ်ထိတယ်ပြည့်တယ်ဝိလေဝင်တယ်နာသီးများလေးထိတယ်တိတယ်ထွက်လေထွက်တယ်နာသီးများလေးထိတယ်တိတယ်အဲ့ချိန်မှာငါသူတော်ယောက်ျားမိန်းမဆိုတဲ့အစွဲပြုတ်တယ်နံယုတ်ပဲအော်ဒီနံနဲ့ဒီယုတ်ပဲအသက်ရှူတယ်နာသီးပြားလေးထိတယ်ထိတာယုတ်တရားနောက်ကတိလိုက်တာကနံတရားဩငါသူတို့ကယောက်ျားမိန်းမအလုံးလုံးနေတာမဟုတ်ယုတ်နဲ့နံနဲ့အလုံးလုံးတာပဲဆိုပြီးတော့ဒီလိုတိလိုက်တယ်ဒီလိုပေါ်လိုက်တာကနာမရူပပရိစ္ဆေဒဉာဏ်ပါညာတဲ့လေနာမရူပပရိစ္ဆေဒဉာဏ်ပေါ်ပြီနာမရူပပရိစ္ဆေဒဉာဏ်ပေါ်ရုံနဲ့မကျင်နံပဲနဲ့နာမရူပပရိစ္ဆေဒဉာဏ်ပေါ်ပြီဆိုရင်သုလသောတာပန်အစဉ်ဖြစ်ပြီတဲ့အပေ၃လေးဘုရားအလားတော့ဘူးတဲ့ဒီလိုဆိုရယ်နော်မဟာသောတာပန်ဆိုတော့လုံးဝအပြေရောက်စရာအကြောင်းမရှိတော့ဆက်ရှိတဲ့အခါမှာဟောဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာပဲလို့ပြလိုက်တော့ပြစ္ဆယပရိက္ခဉာဏ်ဘာဉာဏ်လဲလဲဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာပဲလို့ပြလိုက်တာပြစ္ဆယပရိက္ခဉာဏ်ဆက်ရှိလိုက်တယ်ဆက်ရှိတော့အဲ့ဒီဒုက္ခသမုဒယဆိုတဲ့ဒီလိုဒုက္ခသမုဒယအမြင်ရတဲ့သင်္ခါရတရားရဲ့အနိစ္စဒုက္ခအနတ္တဓာတ်တွေပြန်ပြီးတော့သုံးသပ်လိုက်တယ်သုံးသပ်လိုက်တာသမ္မန္တဉာဏ်တဲ့ဉာဏ်ဒီအစတိုင်းတက်ပြီးတက်ပြီးနော်တို့ဒီလေကိုယ့်ဘာကိုအထုတ်တော့ကိုယ့်ရဲ့အထုတ်အားနဲ့ကိုယ့်ရဲ့ရှူအားနဲ့ဟိုမှတ်အားကိုပြန်ပြီးတော့ကြည့်ကြည့်နော်။တန်ဉာဏ်ရုပ်ခွဲတဲ့နမရူပပရိစ္ဆေဒဉာဏ်ဒီအကြောင်းကြောင့်ဒီကျိုးဖြစ်တဲ့ပြည့်စက်ပရိက္ခဉာဏ်နော်။ဒါတွေကိုပြန်ပြီးတော့သင်္ခါရတရားဒီရဲ့အနိစ္စဒုက္ခအနတ္တမမြဲခြင်းအဆုံးမြတ်ဒါတွေကိုပြန်ပြီးတော့သုံးသပ်တဲ့သမ္မန္တဉာဏ်။ဘာဉာဏ်လဲလဲ။သမ္မန္တဉာဏ်ညာဖြစ်ပြန်ပြောမယ်နမရူပပရိစ္ဆေဒဉာဏ်ဉာဏ်ရုပ်ခွဲပြီ။ဒီအကြောင်းကြောင့်ဒီကျိုးဖြစ်တဲ့ဆိုတော့ပြည့်စက်ပရိက္ခဉာဏ်နော်ဒါဒီအကုန်လုံးသင်္ခါရတရားတွေရဲ့အလေးစားဒုက္ခအနတ္တရှုဖွားမှုကိုပြန်ပြီးတော့သုံးသပ်တော့သမထနာဉာဏ်ဆက်ရှုလိုက်တော့ဩဒီသင်္ခါရတရားတွေရဲ့ဖြစ်မှုပြတ်မှုခဏပစ္စုပန်သို့ဆိုင်အောင်ရှုစင်ကြည်တယ်တဲ့အလေးစားဒုက္ခအနတ္တဒီလိုမမြဲစရာအစုံပြန်ဖြစ်ပြင်းပြတ်တာပဲခရဝေယဖြစ်ပြင်းပြတ်တာပဲလို့ဒီလိုမြင်တော့ဥဒိယပယဉ္ဉံဖြစ်ပြင်းမြင်တယ်လို့ခေါ်တယ်နော်အဲ့တော့ဆက်ရှုလိုက်တော့ဟုတ်ဒီဖြစ်ပြင်းပြက်တဲ့သဘောဖြစ်အပြက်တက်တက်ကိုပါအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တဆက်ပြီးတော့ရှုတယ်အဲ့ဒါကြောင့်ဘေကဉာဏ်တခါတခါတို့ရှုနေတဲ့အဖြစ်ကြီးတွေပဲမြင်တာရှိတယ်နော်ခန္ဓာကိုယ်ရဲ့ဟိုအထင်မှရှိနေတဲ့ဟိုကလေသာတွေကိုမြင်နေတယ်အမြင်ကြီးတွေကြီးကြီးတွေကျင်ငယ်တွေဒါတွေမြင်ပြီးတော့အပြက်တွေရှုပြီးတော့ဟာဒီအပြက်တွေပဲမြင်နေတာမျိုးရှိတယ်အဲ့ဒါကိုယ်တဏ္ဍာမှာဖြစ်နေတာလည်းဆိုရင်ဘေကဉာဏ်တော့ဒီကိုခေါ်တယ်နော်ဘေကဉာဏ်ပေါ်မယ်အဲ့ဘေကဉာဏ်ဖြစ်တော့သင်္ခါရတရားတွေရဲ့ပြုပြုပြပြနေပြီးတော့ကြောင်းလာတဲ့ဘွယ်ကောင်းတဲ့အဲ့သဘောတရားတွေကိုအာယုံယူပြီးတော့ဩဒါရီယနေသဒုက္ခအနတ္တမမြဲခြင်းအဆုံးမရပါလားဆိုပြီးတော့ဒီလိုရှုမြင်တတ်တဲ့ဉာဏ်အဲ့ဒါဘယဉာဏ်လဲကြောက်သွားတာဆိုတော့ဘေကဆက်ဆုပ်စရာကြီးတွေမြင်တော့ဓာတ်ပြန်ဖြစ်ရမှာဓာတ်ယူရမှာဒီလိုနေထိုင်ရင်းနဲ့ယက်တရားနေရတာကိုကြောက်သွားတာအဲ့ကြောက်တာကိုဘယဉာဏ်ဘာဉာဏ်လဲလေသမထုပ္ပရိစေတဉ္ဉ္ပိစီယပရိက္ခဉ္ဉ္သမထရဉ္ဉ္ဥရိယဝေဉ္ဉ္ဘေင္ခဉ္ဉ္ကုဘာဉ္ဉ္လဲလေဘယဉ္ဉ္ဘယဉ္ဉ္ကြီးဖြစ်ပြီနော်ပြီးတော့ဆက်ပြီးတော့ပြုံးပြုံးပြည့်ဖြစ်နေတဲ့သင်္ခါရတရားတွေရဲ့မမြဲခြင်းအဆုံးမြတ်ဖြစ်ပြီးပြတ်မှုအဲ့ဒါကိုဆက်ပြီးတော့ရှုတာအဲ့ဒါရှုတော့အာတိနဝဉ္ဉ္လေနော်ဒီရဲ့ဖြစ်ချက်တွေကိုရှုတာနော်အာတိနဝဉ္ဉ္ဆက်ပြီးတော့ဖြစ်ပြီဆက်ပြီးအဲ့လိုရှိနေတဲ့သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တပြည့်ချက်တွေကိုရှုမြင်ရတဲ့အတွက်သင်္ခါရတွေအပေါ်မှာကြီးငွေရုံပုံးလာတယ်နိဗ္ဗိဒဉာဏ်။ဒါကတော့ကြီးငွေတယ်နော်။လူကြီးတွေကြီးငွေတယ်နော်။ဒါကြီးစားနေရတာဒီခန္ဓာကိုယ်ကြီးအဝကြီးဝင့်နေရတာကျင်ကြီးတွေစွန့်နေရတာကျင်ငယ်တွေစွန့်နေရတာတန်ရှင်းတွေလုံနေရတာသမီးတွေစားဟာသမီးတွေချက်ဟာသမီးတွေပြုတ်ဟာတန်ရှင်း။အိုးဒါကတော့ကြီးငွေတဲ့စိတ်တွေဖြစ်တတ်တယ်နော်။ကြီးငွေတဲ့စိတ်တွေတူတူကိုမဖြစ်ဘူးလားဖြစ်လား။
ခဏညီးတာမျိုးမဟုတ်ဘဲနဲ့အပြီးညီးသွားလို့ရတယ်။အဲ့ဒီညီးမဲ့တဲ့စိတ်ဖြစ်တာကိုသင်္ခါရဉာဏ်တို့ဤအလေးစားဒုက္ခအနတ္တပြည့်ချက်တွေကိုရှုမြင်ပြီးတော့အဲ့ရှုမြင်ရတဲ့အတွေ့သင်္ခါရတရားတွေအပေါ်မှာညီးငွေသင်္ခါရတရားဆိုတာပြည့်ပြည့်ပြောင်းလဲယူရတယ်ဗျာ။ဒီလိုအဲ့ဒီအေးအောင်ဒီလိုရက်ခတ်နေရတာအင်းဒီတွင်းအောင်လုပ်ပြနေရတာစသည်ပေါ့နော်။ဒီလိုပြည့်ပြည့်ပြောင်းလဲယူရတဲ့အရာမှန်သမျှအပေါ်မှာအဲ့ဒီအရာတွေအပေါ်မှာညီးငွေလာတာ။တော့ကံရတယ်ညီးငွေတယ်ကြည့်ရင်ကလည်းမျိုးပေါ်တော့ကဲနဲ့ညီးငွေ့တာအဲ့ဒီညီးငွေ့တာကိုနိဗ္ဗိဒဉာဏ်တဲ့ညီးငွေ့တာဘာဉာဏ်လဲလဲအဲ့ဒီကနေပြီးတော့ဆက်ပြီးတော့အဲ့ဒီသင်္ခါရတရားတွေကနိစ္စဒုက္ခအနတ္တပြည့်ချက်တွေကိုရှုမြင်ရတဲ့အတွက်သင်္ခါရတရားတွေအပေါ်မှာညီးငွေ့လာတော့ဒီဉာဏ်ကိုဓာကြီးလိုချင်သေးလားမလိုချင်ဘူးလိုချင်တော့ဒီဉာဏ်ကနေမလိုချင်မှလိုချင်တာလုံးမြောက်လိုစိတ်ဖြစ်တာညီးငွေ့လာတာတော့ဆိုကြလို့ဆိုဒီနားမှာခြေကြီးတွေခြေငယ်တွေအပုံကြီးရှိတယ်ပေါ့ဘုန်းကြီးတိုင်းသားတိုင်းနေရာအနန္တရနန္ဒေမနောလနအနန္တနေတော့ဒီနေရာကြီးကလည်းအများဆုံးထမပြေးကြည့်ဘူးလားပြေးကြည့်လားပြေးကြည့်တယ်ဥစဉ်တတိထားမိတယ်ယောဂီတွေမိတွေပါကြီးပြက်နေတယ်ညနေပိုင်းတရားတွေပါကြီးအထုတ်နေတယ်သူတွေအများကြီးတရားထိုင်နေတယ်တို့တွေတော့တန်ရှင်းလောက်တာမယ်နော်ခန္ဓာကိုယ်ကမျက်နှာသိလာကိုယ်လည်းတန်ရှင်းလောက်တာဒီမှာတရားထိုင်နေတယ်အမြဲတမ်းဥစဉ်တမဝင်လာပြီးတော့ဒီမှာယောဂီတွေအထက်နန်းလေးလျှောက်ပြီးဘာသောတတိယလဲဆိုတော့တွေ့ရသည်ကလေးတွေမူလနဲ့ចောင်းကလေးတွေလေးចောင်းတက်ကြတော့လေបង្ការរអេកូនលុမရှိဘူးလေတချို့ကလေးတွေလေအဲ့ကလေးတွေចောင်းတက်တဲ့សាជက်တဲ့အဲ့ကလေးတွေတော့လေဝင်သွားကြည့်အဲ့ရတဲ့အနန္တဒီမှာရတဲ့အနန္တအဲ့တထက်တဲ့အဲ့အနန္တသူယောဂီကြီးပြန်ထွက်တဲ့အနန္တဩကလေးဆန်သွားပါလားဗောကလေးတွေစီကထွက်တဲ့အနန္တလေဟိုကလေးတွေစာရီကျက်နေတဲ့ကလေးတွေသူ့ဘာသူကလေးနှံ့ဆုံးနေတာပဲလေအဲ့အနန္တမျိုးဒီမှာကိုဒီတိုင်းနေနေကိုနဲ့နဲ့ကိုမသိတော့ရင်းနေကိုနဲ့နဲ့ကိုရင်းနေအဲ့ဒါအပြင်းတွေကဟိုတရားတွေတော့ဟောပြီးတယ်ဟောပြီးသူတို့တရားထိုင်တယ်ထိုင်နေတော့ကိုဒီမှာလမ်းလေးရှောင်ပြီးတော့စောင့်ရှောက်နေတဲ့အခါအဲ့အနန္တကိုသိခံတယ်အဲ့အနန္တကိုသိကြကိုလည်းဒါတွေနဲ့ရင်းနေဒီမှာလမ်းရှောင်နေကြဒီအနန္တရင်းနေအော်ဒီခန္ဓာကိုကြီးရအောင်ကလေးလေးတွေဆိုလို့ရှိရင်ဒါမနဲ့တရားကြောင်းတက်လာပြီးတော့ညနေကြောင်းဆင်းတဲ့အထီးပေါ့နော်တောက်လျှောက်ဆိုတော့ပို့ပြီးတော့ဒါအနန္တရှိတာပေါ့နော်ဒါလူကြီးတွေကြာဒါသူတို့နားတဲ့အချိန်မှာသူပြန်သွားသေးတယ်သူရှိတယ်ပဲလုံသေးတယ်အဲ့ဒါကိုဒီမှာတွတ်ပြီဆိုရင်ခန္ဓာကိုယ်ရဲ့ဒီတွတ်လာတဲ့အနန္တအရင်မွေးတွေဘာတွေညာတွေဝါတွေဒီတန်ရှိတွေလုံခဏပဲပြီးတော့ပြန်ထွက်တဲ့အနန္တဆက်ဆုပ်ဝင်ပဲနော်ဆက်ဆုပ်ဝင်အဲ့ဒါဆိုတော့ဒီဆက်ဆုပ်ဝင်ကြီးကိုကြည့်ပြီးတော့အနန္တကြီးဆက်ဆုပ်လိုက်တာဆက်ဆုပ်ဒီဆက်ဆုပ်တိုင်းကိုမလိုချင်တော့ပူမွေးလေးလိုချင်ဒီနမှာရပ်ပန်တန်ဆောင်နေတယ်မတန်ရှင်းတာတွေဖြစ်နေဒါကြီးမလို့ကျွန်တော်နော်မလို့ကျွန်တော်ဒီအားကြီးကဆက်ဆုပ်စရာကြီးကောင်းလာတယ်စိတ်ပြည့်စရာကောင်းလာတာအဲ့စိတ်ပြည့်စရာတရားကြီးထွက်ချင်တယ်ဒီနေရာကြီးလွတ်ချင်တယ်နော်ဒီအားကိုကြိုက်တယ်ဆိုတာဒီအားကိုတွေ့တာလဲဒါအောင်ကြိုက်တယ်ဆိုချိန်စရာရှိတယ်ဒါအောင်မတွေ့တာတော့ဆိုတာကြိုက်စရာမတွေ့တော့ဘူးတို့ဒီနေရာတွေ့တာနေတယ်ဒီနေရာမှာကြိုက်နေတယ်လို့ဒီနေရာကြီးမှာမစင်လေးချင်းကြီးတွေတွေ့ကြရတဲ့ရှောင်းနန်းဆိုလောက်တွေတပေါ်ပေါ်နဲ့ဖြစ်ကြည့်ကြာကြီးကိုတွေ့တာနိုင်ပါအောင်လားတို့ယောဂီတွေတကားတကားတရားစကားဝင်ပြီဆိုရင်ဒီရှေ့ကိုယူပါလားပြောမနေနဲ့ဆရာတော်အဓိကမြင်ရအောင်တဲ့ဆရာတော်အပြုချိုလေးကိုဆရာတော်တရားသံလေးကိုကြားကျင်လဲဆိုသူတွေများတော့ဟိုးနောက်ကနေဆိုတော့မြင်ရတော့အားမရဘူးလေနာဆရာအဲ့အနားမှာအဲ့လိုဆုဆုပ်ဖယ်ကြီးတွေရှိနေဒီရှိလေထိုင်ကျင်ပါအောင်လားထိုင်ကျင်တော့ဘဝခန္ဓာဒီတိုင်းနော်ကျိတ်စရာရှိလို့တွေ့တာနေကျိတ်စရာမမြင်တော့ရင်တွေ့တာပါအောင်မလားမတွေ့တာတော့ဆိုတော့နိဗ္ဗိဒဉာဏ်နဲ့သင်္ခါရတရားတွေရဲ့အိစ္ဆတုကအနတ္တပြည့်ချက်ကိုရှုမြင်နေရတဲ့အတွက်သင်္ခါရတွေအပေါ်တရားတွေအပေါ်မှာညီငွေယုံမုန်းလာတာနိဗ္ဗိဒဉာဏ်။အဲညီငွေယုံမုန်းပြီဆိုလို့ရှိရင်ဆိုဘာဖြစ်လဲဆိုရင်အဲ့ဒီသင်္ခါရတရားတွေကနေလွတ်မြောက်လို့တဲ့စိတ်ဖြစ်တယ်တဲ့။လွတ်မြောက်လို့စိတ်ဖြစ်တော့မုံစည်းတုကမြတ်တာဉာဏ်လို့ဒီလိုဆိုတယ်။လွတ်မြောက်လို့တဲ့စိတ်တစ်ခါကတို့တွေမဖြစ်တတ်ဘူးလားဖြစ်တတ်လား။မြင်တဲ့နမုန်းကျုပ်နဲ့ဖြတ်ကနေတော့ပေါ်တတ်တယ်နော်။အာလိုင်းစိတ်ပြဲတော့ဘာဘလို့အရေးရလွတ်ချင်တာဒါမျိုးတွေဖြစ်တယ်နော်မုန်းစည်းတုကညာညာ။နောက်ဆက်ရှုမယ်ဆက်ရှုရင်လည်းသင်္ခါရတရားတွေပုံမှန်လုံးမလုံးမြောက်လို့တဲ့အတွက်အဲ့ဒီသင်္ခါရတရားတွေရဲ့အပြစ်ကိုအာရုံယူပြီးတော့နေသာဒုက္ခအနတ္တမမြင်စင်းအဆုံးမြတ်တပံပြန်ပြီးတော့ရှုတဲ့ညာကိုပဋိသင်္ခါညာတဲ့။ဘာညာလဲလဲ။ဒါညာစဉ်အတိုင်းဥစဉ်ဆက်ကြတယ်ကျေးဇူးတော်ရှင်ဘုက္ခုဆရာတော်ဘုရားကြီးတို့ဆိုလို့ရှိရင်သူကဘလို့ပြောနမောတုဗ္ဗပရိစေတဏ္ဍယုတ်ပွဲတယ်။ဏ္ဍယုတ်ပွဲဒီအကြောင်းကြောင့်ဒီကျိုးဖြစ်တယ်ပြည့်စက်ပရိက္ခာ။ပြီးတော့ဒါကိုပြန်ပြီးတော့ပစ္စယပရိက္ခဉာဏ်ပြန်ဖြစ်တာနဲ့ပြီးတော့ဥရိယပြန်ဖြစ်ဖြစ်ပြည့်ဥရိယပြန်ဉာဏ်ပြီးတော့မဉ္ဇဉ်မဉ္ဇဉ်ပြီးတော့ပုံဉာဏ်တန်းဆိုင်တယ်ဆိုပြီးတော့ဆရာတော်ကြီးကတည်ပြပေါ့တော့ဆရာတော်ဘုရားကြီးတို့
မာဘုရင်ပြည့်ဆရာတော်ဘုရားကြီးတို့ကြတော့ဒီလိုဉာဏ်ကိုအစဉ်နဲ့ဆက်ဆက်ပြီးတော့ပြသွားတာမျိုးရှိတယ်။အဓိကတချို့ကပြည့်ပြည့်ဥဒိယပြည့်ဉာဏ်နဲ့မဉဏ်ဒီတိုင်းဆိုင်တာမျိုးရှိတယ်။ဒါပေမဲ့ဈာတဲ့ဉာဏ်တွေတော့တတတတတိုင်းဆိုရောက်သွားတယ်။ဉာဏ်လုံးတော့မတည်တာမျိုးရှိတယ်။အဓိကတော့အခုတစ်ခုချင်းတစ်ခုချင်းတစ်ချက်ချင်းကိုပြန်ပြောတဲ့အခါမှာကိုယ်ကရှူအားတယ်ရှူဉာဏ်နဲ့ရှူအားနဲ့ကိုယ်မှရှိထိုင်ရင်ဦးစင်ကပြောနေတဲ့အရာတိုင်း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 ဆိုတန်းမြင်လိမ့်မယ်။အထိုင်တယောက်လုံထိုင်မြင်လိမ့်မယ်။တော့မထိုင်ရင်တော့မမြင်သေးဘူးမမြင်သေးရင်ငါလှုပ်ဖို့လိုတယ်လို့ဒီလိုသဘောပေါက်ပေါ့နော်ဆိုတော့သင်္ခါရတရားတို့မှာလုံမြောက်လို့တဲ့ပြင်အဲ့ဒီသင်္ခါရတရားတို့ရဲ့အပြက်ကိုအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တသဘင်ရှုတဲ့ဉာဏ်ကိုပဋိသင်္ခါဉာဏ်နောက်အဲ့ဒီသင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တပြည့်ချက်တွေကိုကိုယ့်ကိုယ်ကိုယ်ကိုယ်ရှုမြင်နိုင်တယ်ကိုယ့်ကိုယ်ကိုယ်ကိုယ်ရှုမြင်နိုင်ပြီးတော့သင်္ခါရတရားတွေဟောမှာကြောင်းကြောက်မှုတောင်းတမှုမရှိတဲ့အငြင်းအမြလှစ်လှစ်ရှုတတ်တဲ့ဉာဏ်ဆက်ပြင်မယ်တဲ့အဲ့ဒါသင်္ခါရုပ္ပခဏ်ဉာဏ်လို့ခေါ်တယ်။အဲ့ဒီဉာဏ်ဆက်ပြီးတော့တို့တယ်တဲတဲတဲဆက်ဆက်ဆက်ရှုနေတတ်တော့ပြီးတော့ရှေးပိုင်းဝိပဿနာဉာဏ်နဲ့နောက်ပိုင်းအရိယာပညာဉာဏ်စီလင်အောင်လုပ်ပြီးတဲ့ဉာဏ်အတုလောဘဉာဏ်အတုလောဘဉာဏ်ဖြစ်ပြီနော်ရှေးပိုင်းဝိပဿနာဉာဏ်ရဲ့နောက်ပိုင်းအရိယာပညာဉာဏ်စီလင်အောင်လုပ်ပြီးတာရှုရင်းရှုရင်းနဲ့သူ့ဘာသူအဲ့လိုဉာဏ်လေးရထိပ်ပြီးလုပ်ပြီးတော့အတုလောဘဉာဏ်လို့ခေါ်တယ်နော်ပြီးတော့ပုရုဇဉ်အနယ်ကိုလွှမ်းမိုးလျက်အရိယာအနယ်ကိုရောက်အောင်နိဗ္ဗာန်သို့အာရုံယူပါရောက်အာရုံယူပါဖြစ်ပေါ်လာတဲ့ဉာဏ်ဘုဒ္ဓဘုဒ္ဓပုရုဇဉ်အနယ်ကိုဖြတ်ပြီးဘုရားကအရိယာအနယ်ကိုကူပြီးအဲ့အချိန်မှာဘာဖြစ်လဲဆိုရင်ဥပမာပေးထားတော့ဥပမာဆိုကြပါစို့ဒုတိယဒုတိယဘုရားကနေဒါတပက်ကံမှာဟိုကလည်းတပက်ကံမှာတပက်ကံနေတပက်ကံကိုကူလာတယ်ကူလာတဲ့အခါမှာနောက်ကရန်သူတွေကလည်းလိုက်တနတ်တွေနဲ့ဓာတ်တွေနဲ့ရန်သူတွေအများကြီးလိုက်ကိုယ်နဲ့ဒီရန်သူတွေကိုကြောက်ကြောက်တော့လုံအောင်ပြေးပြီလုံအောင်ပြေးတော့ဘုဘမှာအေးအေးနဲ့ရှိပြီနောက်မှကြောက်ရတဲ့အပူနဲ့ကြောက်ရတဲ့အပူနဲ့နောက်မှမရှိလားရှိလားရှင်းမှအေးချမ်းတဲ့အေးအေးနဲ့ကမရှိလားရှိလားဈာမဖြတ်စရာခုံစရာတခုရှိဈာမဖြတ်စရာခုံစရာဂျီအိုင်လိုလိုကပုလိုလိုအရာရှိရှိတော့နောက်ကလည်းပြေးလိုက်လာပြီဇနဲ့တည်းနဲ့နော်ကိုယ်လက်ဆက်ကိုလိုက်တာတပ်ဖို့လိုက်တာလိုက်လာပြီဆိုဒါတော့လုံအောင်ပြေးပြီတော့ပြင်းနေရှိမှတွေ့တဲ့ GI เนาะရှိမှတွေ့တဲ့ခမှုအဲ့ဒါကိုအရှိန်းနဲ့ပြင်းလာရင်လည်းခုံးကြော်လိုက်ပါခုံးပြီးတော့ပြင်းလိုက်မယ်ခုံးကြော်လိုက်ပါအဲ့လိုခုံးကြော်လိုက်တဲ့အခါမှာတစ်ဖက်ကိုရောက်ပြီဆိုလို့ရှိရင်ချက်ချင်းရက်လိုက်လို့ရှိရင်ဟုတ်ဆိုတဲ့တော့ကားပေါ်ကနေကားတို့ရထားတို့ပေါ်နေဟိုကားမောင်းသွားတဲ့အခါမှာဆင်းရင်းနဲ့ချက်ချင်းရက်ကြည့်ဟုတ်ဆိုလဲတော့တလန်းတလန်းတော့အမှုအရာတလန်းတလန်းတလန်းနှံ့ပြရเนาะအဲ့အရှင်နဲ့ပြေးလာတဲ့အခါမှာချက်ချင်းရလိုက်လဲတော့အဲ့လိုမှမတလန်းတလန်းရှိကိုကြမ်းပြီးအဲ့လိုရှိကိုမကြခင်ရှိကိုခုံကျော်တဲ့အခါမှာမကြခင်အချင်းဒီဘက်ကလည်းခုံပြီးသွားတဲ့အချင်းအဲ့ချင်းမှာအလေကောင်းမှခိတခဏတန့်နေတာရှိနော်အဲ့ဒါခဏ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 တန့်တန့်နေတဲ့အချင်းဘာဖြစ်လဲဂျင်းထဲမှာလှလှတူတူပူပူဖတ်တတ်ပူတလို့အိုက်တလို့အေးတလို့နှွေးတလို့ဂျင်းထဲမှာလှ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 ကြီးဖြစ်တယ်အဲ့ဒါခုတို့ဘုရားရှင်ရဲ့နှမမိုးလေးရဲ့အရိယာအနယ်ကိုရောက်အောင်နိဗ္ဗာန်သို့အာရုံပြုတာဖြစ်သောဉာဏ်တဲ့အကြောင်းပါ။ဘုဘက်နဲ့ဒီဘက်နဲ့ပူပေးတယ်ကုတ္တပုဉ္စ။ပြီးတော့မှပယ်တဲ့ပယ်ထိုက်တဲ့ကိလေသာတွေကိုအကျွမ်းမဲ့ပယ်ပြီးတော့နိဗ္ဗာန်ကိုတည်တဲ့ဉာဏ်အရိယာမဉ္ဇဉ်ရောက်ပြီ။ဘုဘက်ခုံချပြီးတော့မဉ္ဇဉ်ရောက်ပြီ။ဘက်ကပညာတကိမတာတဲ့မဉ္ဇဉ်ဆိုင်တာနဲ့ပူဉ္စဆိုင်ပြီ။နောက်ပစ္စဝကနာဉ္ဇဉ်ဆိုတော့ဘက်ကိုဆင်ခြင်တယ်၊ပူဆင်ခြင်တယ်၊နိဗ္ဗာန်ကိုဆင်ခြင်တယ်၊ပယ်ပြီးတဲ့ကိလေသာကိုပြန်ပြီးတော့ဆင်ခြင်တယ်ပပယာတိရကိရတာကိုပြန်ပြီးတော့ဆင်ခြင်အရိယာမဖြစ်ဘူးရဟန္တာဖြစ်ပြီတဆင်ခြင်းတဆင်ခြင်းတက်သွားတာနော်ဘယဆရှုရမလဲဝိညာဉ်ထွက်ပြဆရှုရအာနာပါနဝိညာဉ်ထွက်လေးရှုရမယ်အသက်ရှုတဲ့နာတိကလေးထိတယ်ထိတာအယုံနောက်ကတိလိုက်တာနာမတူပါပဲစီတာအဲ့ဒီအနေနဲ့ဆင်တဆင်ဒီအကြောင်းကြောင့်ဒီကျိုးဖြစ်တယ်ပြီးစရာမသိကြဘူးအရိယာနေဆက်ရှုမယ်ဒါတွေကိုပြန်သုံးသပ်တဲ့သမထနာညာအရိယာနေဆက်ရှုမယ်ဩဖြစ်ပြီးပြတ်တာပဲဥရိယပြန်ညာဖြစ်ပြီးမြင်တယ်ညာဆက်ရှုမယ်ဒါရီအပေါ်မှာအပြက်ကိုမြင်လာတဲ့ပင်ခဏ်ကြီးဆက်ရှုမယ်ဒါရီကိုကြောက်လန့်တခွေကောင်းတဲ့သဘောကိုအာယုံယူပြီးတော့အိစ္ဆဒုက္ခနာတရှုမြင်လာတဲ့ဘယညာဘယကြောက်ကြောက်ကြောက်ဆရာကောင်းတဲ့လူမြင်လာနောက်အာဒီနဝဉဏ်ဒိဗိဒာဉဏ်မုန်စီတုကမြတ်တာဉဏ်ပရိသင်္ခာဉဏ်သင်္ခါရုပ္ပခာဉဏ်အနုလောမဉဏ်ကုဋေရဟုဉဏ်အရိယာမဉဏ်ပြီးတော့ပုဉဏ်အရိယာပုဉဏ်ပြီးတော့ပိစ္ဆဝကရဉဏ်အားလုံးဉဏ်ပြီးတော့ဆင်ခြင်အဲ့လိုဆင်ခြင်တဲ့အခါမှာမက်ဆိုက်ပူဝင်ဆိုတဲ့အတိုင်းကျမ်းနာဖြစ်ပြီတဲ့စိုးစိုးရဟန်းတော်တွေအဲ့လိုအစဉ်တိုင်းအစဉ်တိုင်းဖြစ်သွားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဂုံဘူပမံကာယမေနဝိနေတဝဘိကဝေပရိသတ်တော်ပရိသတ်လေးပါးချက်သားတို့ချက်တပီတို့
ဒီကိုရရတော်မြတ်ဟောချင်တာတို့ဤမှန်ကာယဤသုံးစံတော်ဒါသာပေါင်းတာတဲ့ဟောဒီခန္ဓာကိုယ်ကြီးကိုကုံဘုပမံကွဲတတ်တဲ့ဥဟူရဲ့ဝိဒိတဝါတိကြဆမ်းမာတဲ့ဒီခန္ဓာကိုယ်ကြီးကွဲတတ်တဲ့မကွဲမီလောက်တာတုကလေးတွေလုံနိုင်လုံလောက်တာယောဂီတွေဆရာလေးတွေလုံနိုင်လုံလောက်တာမကွဲမီလောက်တာကွဲတော်ပြီးပြတ်တော်ပြီးဒီတော်ပြီးဆိုင်ရင်လုံလို့ကြပါအောင်မလားမရတော့ နဂရုပမန်စိတ်တံပိတံတပိတဝံအနေလောက်တဲ့အခါမှာလေစိတ်တံပိတံမိမိရဲ့ဝိပဿနာစိတ်ကိုနဂရုပမန်လုံးကြုံစားထိမ့်သိစောက်ရှောက်ထားတဲ့မျိုးယိုးကြီးတဲ့ဘွယ်တပိတဝါဖြစ်စေစမ်းမာဒုံလုံးကြုံကြုံထိမ့်သိစောက်ရှောက်ထားတဲ့မျိုးအဆက်ကနေပြီးတော့ဘသူဝင်တယ်ဘသူထွက်တာသိသလိုကောင်းစိတ်ဝင်တယ်သိမကောင်းစိတ်ဝင်တယ်သိလောဘဝင်တယ်သိအလောဘဝင်တယ်သိအရာသိနေပါလေဒုံလုံးကြုံကြုံထိမ့်သိစောက်ရှ
ာဒီဟိုတော့လက်နဲ့တွေကိုရံကောင်းလဲအဲ့ဒီနဲ့နဲ့တိုက်ခိုက်ပလိုက်ဒေါသကိုလည်းအဲ့ဒီနဲ့နဲ့တိုက်ပလိုက်အိတာမစ္စလေကိုလည်းလက်နဲ့နဲ့တိုက်ပလိုက်မာနတွေကိုလည်းအဲ့ဒီလက်နဲ့တွေနဲ့တိုက်ပလိုက်တဲ့ပညာဝရဏဝိဝဒရာဉာဏ်ပညာဒီဟိုတော့လက်နဲ့ပြင်မာနကိလေသာဒီဟိုတော့မန္တေကိုရောဒေတာထိုးကြတိုက်ကြတတ်ကြပါကောင်းတော့စည်းတင်စလက်ကင်အလိုထိုးတဲ့တိုက်တဲ့အခါမှာစည်းတင်စအောင်ပြီးတဲ့လူတဲ့ဝိပဿနာဉာဏ်ကိုလည်းလက်ကင်စောင့်ရှောက်ရာဤဒီဝိပဿနာဉာဏ်ကိုလည်းလူအသေးပဲစောင့်ရှောက်ထားပြောင်းမသွားစေနဲ့ဆောင်းလည်းပြောင်းပြောက်တော့တမန်ကလေးမှတည်တော့ချင်းဒီကောင်းအောက်ရောက်တာနဲ့ပြောင်းအင်းရောက်ဖို့ဆိုလို့မဖြစ်စေနဲ့တဲ့စည်းတင်စလက်ကင်အောင်ပြီးတဲ့ရပြည့်တဲ့ဝိပဿနာဉာဏ်ကိုလက်ကင်တစောင့်ရှောက်လက်ကင်စောင့်ရှောက်ပါကောင်းတော့အနိဝေဒနောတိယရထားတဲ့ဇန်ချမ်းသာတွေကိုမှလည်းဇန်ချမ်းသာတွေရဲ့အပေါ်မှာလည်းတာယာတတပင်မို့မှုမဖြစ်ဘဲနဲ့ဆက်ပြီးတော့အညံ့ရောင်တက်ကြပါကောင်းလို့ရဲ့လို့ဣတိသောဘဂဝါဘုလိုကြောင့်သောတကောကုန်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဣနံဣမံဓမ္မကံထံဤကုန်မှုပမံစရှိတဲ့တရားကားတေသနာတော်ကိုအဝေါ်စကရုဏာရှိသောမေတ္တာအားဖြင့်ဟောကြားတော်မူခဲ့ပါသည်တည်သစ္စာဘုရားရှင်ကိုရောင်ပြန်ကြီးကအရိတရားကားတော်ဟောပြတော်သစ္စာလေးပါဆိုင်အောင်ပြပြတဲ့အခါမှာဒေသနာဝတ္တန်အဲ့ဒီဒေသနာရဲ့အဆုံးမှာသောသောဥစဉ်ပြောကတဲ့ဉာဏ်ဒီအစင်းနဲ့ဆင်းနေတက်ပြီးတော့ဒေသနာဝတ္တန်အဲ့ဒီတရားဒေသနာရဲ့အဆုံးမှာပစ္စသတ္တဘိက္ခု900သောယဟန်တို့သည်နိသိဏဌာနီအဲ့ဒီနေရာအရ၌နိသိဏယေဝနေကုန်လျက်သာလျင်တဟပရိတံပိဏယေပရိတံပိဏပတ္တနေတကဝအရဟတံအရဟတဖို့သို့ဝါယဟန္တာဖြစ်သို့ပတ္တဝါရောက်၍ယန္တာဖြစ်သွားပြီယန္တောဘလောက်လဲ900ဘာဖြစ်သွားလဲယန္တာဖြစ်သွားတယ်အလိုယန္တာဖြစ်ပြီးတော့တရကရတမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသောနာဝန္တရှင်စေတတို့တဲ့အစင်းရှိတဲ့တိဒံခန္ဓာကိုယ်တော်ကိုဝန်ရံတော်ချင်းဝန်းကြကုန်လျက်သောတေသောမင်းတန်ချောမနာပြုကြကုန်လျက်ဝန္တန်တာယရှိခိုးကြကုန်လျက်အာကိစ္စံတို့သွားကြကုန်၏အကုန်လုံးရတာဖြစ်ပြီဘယ်လိုကြိုးစားလို့လဲစိုးစောပြောသလိုကြိုးစားလို့ပရမတရားကျင့်တာရရဲ့လားမရတော့ဘုရားရှင်လည်းပြန်ကြည့်ဘုရားလက်နဲ့ဆောင်ပေးတယ်လက်နဲ့ဆောင်ပြီးတော့ဘာလက်နဲ့လဲမေတ္တာတုတ်တိဥသောလက်နဲ့အဲ့ဒီလက်နဲ့ကိုရွတ်တယ်ပွားတယ်ဆိုတော့အစီအပြေတရားချင်းနောက်တော့ရဟန္တာဖြစ်တယ်ဗောနော်ဆိုတော့အဲ့လိုဖြစ်တယ်လို့တက်လို့ကောင်းဒီကျင့်ထားလို့တက်လို့နေကောင်းလို့ရဟန္တာအစီအပြေဖြစ်တယ်လို့တက်လို့မကောင်းရင်တော့တက်လို့မကောင်းလို့ပြန်ပြေးတယ်လीပြန်ပြေးတော့မေတ္တာတုတ်သင်ပြီးမှချိန်လေးကောင်းသွားတာလीမေတ္တာတင်းတော့လက်နဲ့နဲ့တက်လို့ကောင်းလို့တည်းနောက်ဓမ္မလက်နဲ့ဝိပဿနာဉာဏ်ဒီရင်တော့အရတမရတဘူရဟန္တာအစီအပြေဖြစ်သွားတော့လုံးဝစိတ်ချသွားရပြီလို့တို့တွေလည်းစီပွားရေးအတွက်ကြိုးစားမယ်တက်လောက်ကောင်းအောင်လုပ်တာဒေါကနံအဆုံးကောင်းကြုံတယ်တက်လောက်ကောင်းအောင်လုပ်တာနော်ဝိပဿနာဉာဏ်ရင့်အောင်ရှုတယ်တက်လောက်ကောင်းအောင်လုပ်တာနော်ဘာအတွက်ပဲဖြစ်ဖြစ်တက်လောက်ကောင်းအောင်ကြိုးစားထားလို့တန်ត្រာကြီးသွားမဲ့သူဟာတတ်တာဆိုတဲ့ယုံကြည်ချက်ဒီလိုတော့တက်လောက်ရှိထားမယ်ဝိရိယဆိုတဲ့ကြိုးစားအထုံးမှုဒီလိုတော့တက်လောက်ကောင်းထားမယ်တမာတိဆိုတဲ့တည်ကြည်မှုရှိရမယ်တတ္တဝိရိယတတိရှိရမယ်တမာတိရှိရမယ်ပညာဘုံ၅ပါးပေါ့နော်တဒဝရိယတတိဓမ္မာတိပညာဒီတက်လုံးကောင်းတာအတိတက်လုံးကောင်းရင်လောကီလည်းကောင်းတယ်လောကုတ္တရာလည်းကောင်းတယ်ယောဂီရတော့စိတ်တက်လုံးအကောင်းရမယ်နောက်စောစောတတိယမောင်းတော်ဆရာတော်ပြာကြီးဆုံးမထားတာအာတက်လုံးပြတ်တဲ့နွားဟာဗဇက်ကမြုံထွက်လဲပြီးတော့ဒီလန်တဲ့ဝန်ကိုမထမ်းနိုင်ပြီးတော့ဒုက္ခရောက်တတ်တယ်မေတ္တာတက်လုံးပြတ်တဲ့လူဟာလည်းဒေါသအမြုံထွက်လဲပြီးတော့
ဒေါသဣဒံမစီယကုက္ကုသဒါရီအညှုပ်ထွက်လာပြီးတော့စိတ်ဆိုးတက်ပြီးတော့ခန္ဓာဝင်ဝမနိုင်ဖြစ်တတ်တယ်။အာလောဘတလုံးပြတ်တဲ့လူဟာလည်းရာဂအညှုပ်ထွက်လာပြီးတော့တမာတိမရှိလို့သမထဝင်ဝမထမ်းနိုင်ဖြစ်တတ်တယ်။အာမောဟတလုံးပြတဲ့လူဟာလည်းမောဟအညှုပ်ထွက်ပြီးတော့ဉာဏ်တိုင်းမင်းလို့ဝိပဿနာမနိုင်ဝိပဿနာဉာဏ်ဝင်ဝမနိုင်ဖြစ်တတ်တယ်။ဣတိဥတ္တပတလုံးပြတဲ့လူဟာလည်းကိလေသာအညှုပ်ထွက်တယ်ပြီးတော့အရှိအကြောင်းမရှိလို့တိလဝင်ဝမထမ်းနိုင်ဖြစ်တတ်တယ်။တရာတရားတလုံးပြတဲ့လူဟာလည်းမစ္စေရဆိုတဲ့အမျိုးထွက်လည်ပြီးတော့နှမျောလုံးလုံးဒါနဝင်ကိုမဆောင်နိုင်ဖြစ်တတ်တယ်။အာလုံးဒီနေ့ဒီရက်ဒီချိန်ကနေစပြီးတော့မေတ္တာတက်လုံးအကောင်းအောင်လည်းကြိုးစားနော်။တတဆိုတဲ့ယုံကြည်ချက်ကြည့်ဥသောတက်လုံးအကောင်းအောင်ကြိုးစား။ဝိရိယဆိုတဲ့ကြိုးစားအထုံးမှုတက်လုံးအကောင်းအောင်ကြိုးစား။တတိဆိုတဲ့တတိစုစိတ်ရှိမှုတက်လုံးအကောင်းအောင်ကြိုးစား။တမာတိဆိုတဲ့တည်ကြည်မှုတက်လုံးအကောင်းအောင်ကြိုးစား။ပညာဆိုတဲ့အမမှန်ဝိမံခွင့်ချမှုစတဲ့တက်လုံးအကောင်းအောင်ကြိုးစား။တတောမာဘုရင်ရဲ့ဆရာဖျားကြီးတော့ယုံတယ်တဲ့ယုံရင်ရင်းမယ်တဲ့ရင်းရင်ဆွဲမယ်တဲ့ဆွဲရင်မြင်းမယ်တဲ့နော်မြင်းရင်ပြေကွဲသွားမယ်တဲ့ယုံတယ်ဆိုတာတတယုံတယ်ဆိုတာဘာလဲလဲယုံရင်ရင်းမယ်ရဲတယ်ဆိုတာလုံးလဝရိယဆိုတာရဲရင်နဲ့ကြိုးစားမယ်ရင်းရင်ဆွဲမယ်တတိယဆွဲသွားဆွဲရင်မြင်းမယ်မြင်းမယ်ဆိုတာတမာတိယမြင်းမယ်မြင်းရင်ပြေကွဲသွားမယ်ဆိုတာပညာအမမှန်ဝိမံခွေချမ်းတတ်မယ်ရုပ်နာသဘောကိုဝိမံခွေချမ်းတတ်မယ်အမတို့ကပြိစိတဉာဏ်ပေါ်မယ်နောက်ဥရိယပြဉာဏ်မဉဏ်ပူဉာဏ်တိဖြစ်မယ်အလုံးရှုံတဲ့တက်လုံးရဲတဲ့တက်လုံးဆွဲတဲ့တက်လုံးမြဲတဲ့တက်လုံးတဲခွဲတဲ့တက်လုံးတွေရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာဖြစ်တိတိနဲ့ဝိသိကိစ္စကွာလို့တရားတို့တည်သူတွေမြန်ရကြပါစေလို့ဆုတောင်းမေတ္တာပို့ရင်းနဲ့တော့အထူးတက်လုံးကောင်းတဲ့မြုပ်ကောင်းသားမြုပ်ကောင်းသမီးတမီးမြန်ဖြစ်ပြီးတော့အရတ္တမအရတ္တကိုတည်ဟူသောအကောင်းဆုံးသောတက်လုံကြီးရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကမေတ္တာဘုရားပဲကလေးဆုံးမတတံလောကတံလူနှံမြမတွေညဖျားဣတယစေတွေရှုသင်လေးစားခြင်းအားပူစေနိဗ္ဗာန်ဆံမြဲနိုင်ပါစေနိဗ္ဗာန်ဆံမြဲနိုင်ပါစေလောဘဒေါသမောဟထိဝေဤမိသောဘာကြီးမသလိနိဗ္ဗာန်ရောက်ကြောင်းသရကောင်းတရားတွေကဘာတိတဲ့မြတ်ထုံးပနိုင်ပါစေ ကုံမေကဇာဝိဝေဇတဝသုမကယံတုပါဏိနော ဝိကင်းစာဟံဝိဝေဇတဝဥဇောသုမကကောပဝိ ပါဏိနောမြာလသောသောတတဝပေါင်းစွာသောအလုံးသောတရားနာပရိဒ္ဓအပေါင်းသရောကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလကောလဉ္ဇဏယောလဇောခြင်းဇောခြင်းတကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မခင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှမှယံတို့လိုက်သွားနိုင်ကြပါစီကောင်းတတိအဟံဤတေကဖြစ်သောတရားဟောစရာအကစီယောနာမသမုဇ္ဇတော်တိလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလကောလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်သူမေကကောအလုံးသောဝါကောင်လည်းမေတ္တာခါတော်နိမတရားဝင်တရားလို့အထောက်ကြတဲ့ယောဂီသူတော်ကောင်းများအဝိကံဤတရားနာကြတဲ့ပရိသတ်များအာလောအာလောသောပရိသတ်အပေါင်းသူတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီးကောင်းကိုကောင်းမွန်စွာဖွဆောင်ပြီးနိုင်၍တရားဟောပညာပြဆွဆုံးမှတ်တည်ဥစဉ်ကိုယ်တိုင်ကမယ်နိဗ္ဗာန်ရောက်ကြောင်းခီးကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်အဝိဘွေယံကောင်းစွာမသိဖြစ်ရပါစေကောင်းတည်းကဲအလုံးဗုဒ္ဓဇကတရားများတို့ခြားသူရင်ကိုစိုက်စီတည်ဆိုသလိုဦးစင်ဟောလိုက်တဲ့ဗုဒ္ဓရဲ့ဇကတရားတို့သောများတွေဟာခြားနာရဲ့တူတီရဲ့နာမတဆင်းနော်ခြားနာရတူတီရဲ့မြင်ရတဲ့မျက်လုံးမတဆင်း
Buddha Sangha Diya Miya Do Chato Yengu Sai Miro Diya Do Di Diri Miya Ya Nain De Miu Gong Da Miu Gong Da Miri Pina Yawasi